ပံမှန်လေကောင်းတယ်ဆိုတယ်ရှိနိုင်သေးတာပဲအဲ့လိုဆိုရင်အနာဂတ်ရောကဲဘယ်သူများဆွေးနွေးမလဲအနာဂတ်အတွက်ကိုယ့်ရဲ့ရည်မှန်းချက်ကိုယ့်ပံဝန်အတွက်ပံဝန်ကျင်အတွက်ရည်မှန်းချက်အနာဂတ်ကိုကိုယ်ကြိုက်တယ်လို့ပုံဖော်လို့ရမလားရဖို့ဆိုရင်ရောဘယ်လိုလုပ်ရမလဲကဲဘယ်သူပြောမလဲပြောဖုံဖုံနားထောင်ချင်တယ်ဟိုနောက်ဟိုနောက်ဆုံးလာဒီဘက်ကိုတွေးလိုက်လို့เนาะဒီဟိုတက်မန်တက်ရလိုက်မိုက်ပမာလေးဟာမိုက်ကဖုံဖုံယူထားဒါအဲ့ဒီကျိုးမိုက်ကိုတလုံးပေးလိုက်လေအဲ့ဒီဘက်ချမ်းကိုကျိုးမိုက်တလုံးပေးထားလိုက်အဲ့ဒီဘက်ချမ်းကိုကဲဒီဘက်ကဘာလို့ရှိသေးလဲပြောမယ်လို့ဟောဒီရှိမှာဒီသားနဲ့ဒီသမီးနဲ့ pass လုပ်လိုက်ပါဟုတ်ကျိုးမိုက်နဲ့ပြောဒီတန်းလက်ထောင်ထားနဲ့ဟာရေလက်ထောင်တန်းလက်ထောင်လိုက်မိုက်ပဲမှာတော့အေးဟုတ်ပြီနောက်တန်းအရင်ပြောလိုက်ဒီနားကပြီးတယ်မှာတမီးရပြောကျန်တာပြောငါဘုံဒါလက်နဲ့မအောင်တော့ဘုံဘုံလို့ခဝေးဝေးတမီးဒီတော့ပြောချင်တာအနာဂတ်ဆိုတာထက်ဒီတော့မနေ့ကဒီကို290ရောက်လာတော့ဒီတော့နာမောင်ထောင်းအောင်290ရောက်လာတော့တပီးတော့290မတိုင်ခင်မှာတပီးတော့နာကတ်မရောက်ခင်ပေါ့ဒီ298ကအနာကတ်290မတိုင်ခင်မှာတပီးတော့အတိတ်ပဲအဲ့အတိတ်မှာတပီးတော့တက္ကသိုလ်တက်တဲ့ကာလတစ်လျှောက်လုံးမှာတပီးတော့ကောင်းတာလို့တာအရင်နေအဲ့တော့290ကျော်လာတော့ဒီ298ထဲမှာတပီးတော့တခုတိလိုက်တာ 50% လောက်ကောင်းလာတယ်ကောင်းတဲ့ဘက်မှာအများကြီးတိုးတက်လာတယ်အဲ့ဒီမှာတပည့်တော်သိကျင်သွားတာတွေကကာချာနှစ်ခုဆက်ဆက်နေတာအကုန်လုံးကကာချာနှစ်ခုရဲ့အပါရုံမနှစ်ခုရဲ့ဆိုက်နှစ်ခုပေါ့ကောင်းတဲ့ဆိုက်ရယ်ဆိုးတဲ့ဆိုက်အကောင်းနဲ့အဆိုးတွဲနေတာပေါ့အဲ့တော့တပည့်တော်ကဘယ်လိုဖြစ်သွားလဲဆိုတော့ကောင်းတဲ့နေရာရောက်လို့ရှင်ကောင်းတာတွေအကုန်လုံးလုံနိုင်တယ်ကောင်းတဲ့စည်းကမ်းတွေကိုလိုက်နာနိုင်တယ်ဒါမဲ့မကောင်းတဲ့နေရာရောက်လို့ရှိရင်မကောင်းတဲ့နေရာဆိုတာကတပီးတော့နေခဲ့တဲ့နေရာပေါ့တပီးတော့အမားတို့မှအဲ့မှာတပီးတော့တငယ်ချင်းတွေပေါင်းတဲ့နေရှိရသူတို့ကမကောင်းတာလုပ်တာများတယ်လို့ပဲပြောလို့ရတာပေါ့ဘာဖြစ်လို့ဆိုတော့တိလာကျွန်းနေတာပေါ့အဲ့ဒါကိုလည်းတေချာမသိခဲ့ပါဘူးမနေ့ကမှသိခဲ့တာအဲ့တော့တပီးတော့အနေနဲ့သိကျင်တာတပီးတော့အနာဂတ်မှာသူတို့ကိုလည်းပြောပြပေးလို့မရနိုင်ဘူးဆိုရင်တော့တပီးတော့အိတ်ဆွဲလမ်းမှုတွေဘယ်လိုဖြောက်ရမလဲသိကျင်တာပေါ့အဲ့ဒီဆွဲလမ်းမှုတွေဖြောက်တယ်ဆိုတဲ့နေရာမှာလည်းတပည့်တော်သိကျင်တာဘယ်လိုပြောရမလဲဆိုလို့ရှင်နှစ်ပေါင်းများစွာဆိုတော့9နှစ်6နှစ်လောက်တပည့်တော်ပေါင်းလာခဲ့တဲ့သူတွေချစ်လာခဲ့တဲ့သူတွေတငယ်ချင်းတွေပေါ့အဲ့လိုသူတို့နဲ့ပြန်တွေ့တဲ့အချိန်မှာသူတို့နဲ့ခဏလောက်မတွေ့ဘူးဒီလိုရောက်လာတဲ့အချိန်မှာတပည့်တော်စိတ်တွေပြောင်းသွားတယ်အဲ့ဒါတော့လုံးဝသိကြတယ်ဒါပေမဲ့သူတို့နဲ့ပြန်တွေ့တဲ့အချိန်မှာသူတို့ရဲ့ခေါ်ဆောင်မှုတွေတပည့်တော်ညင်းနိုင်တယ်ပထမပိုင်းညင်းနိုင်တယ်ဒါပေမဲ့နောက်ပိုင်းမှာတပည့်တော်လုံးဝ perfectly မရတော့ဘူး။အဲ့ဒီဆွဲလမ်းမှုတွေကိုဘယ်လိုဖြောက်ရအောင်လဲလို့သိကြတယ်ရှင်။နောက်တစ်ခါ 50% မဟုတ်တော့ 70% ဖြစ်ဖြစ် 80% ပဲကောင်းတဲ့ဘက်မှာနေကျင်လို့အဲ့ဒီဒီမေကုန်ပေးရခြင်းဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။အကျေးဇူးပဲ။ဟိုအချိန်ကနှမျိုးစရာကောင်းတယ်အချိန်ကနည်းတယ်ဘုံဘုံစကားပြောတဲ့အခါမှာဘုံဘုံစကားပြောတဲ့အခါမှာစကားကိုခြံတတ်တယ်ခေါ်တတ်တယ်အစတော့စကားကိုခေါ်မလို့မခေါ်တော့ဘူးအချိန်နည်းလို့ဒီသားပြောတဲ့စကားနဲ့ပြောရင်သားတို့စကားလုံးနဲ့ပြန်သုံးပြရင်အတိတ်ပြီးတာတွေပြီးခဲ့ပြီပဲပစ္စုပန်မှာကောင်းအောင်နေမယ်အနာဂတ်ကိုကောင်းတဲ့ကောင်းအောင်develop ဖြစ်အောင် percentage များလာအောင်လုပ်မယ်ဒါမဲ့သားမှအခက်ခဲကဖုံဖုံစကားမချမ်းပဲပြောရင်အတိတ်ဆိုတာပြီးခဲ့တာပြီးရောလုပ်လို့မရအောင်အတိတ်က tendency တွေကအတိတ်ကကိန်းငဲ့တာတွေကအတိတ်က habit အကျင့်တွေကလိုက်လာတယ်ပန်းလာတယ်ဒါကြောင့်အတိတ်ကပြီးခဲ့တာပြီးပါပြီလို့ဘုရားဘာသာမှာအဲ့လိုမရှိဘူးကိုဒီသားပြောသလိုဆိုရင်သူတငယ်ချင်းတွေကိုပြောတာမဟုတ်ဘူးဟိုမကောင်းတာဆိုးတာ
name ma la da myo pyo me so yin naw pauku ri niya ri ma the ne bo taman generally be pyo bo di da khan sa ha de lo di tya ne ta ri tami ri da khan sa ha da a phu mo lo dhamma tu da maung me so da ga di environment li associate bo li association li phwe bi tha de so da ga edi 100% ni chin ne tu di kaung aung ni chin ne tu di ni lo ya de niya li be ဒါပေမဲ့မောင်မိုင်နဲ့မောင်မေရီတိုင်း 100% ကောင်းမလားဆိုတော့ကောင်းနေပါအောင်။ဘာဖြစ်လို့ဆိုသူတို့အဲ့လို100%အပြည့်နေခြင်းဒီအတိုင်းဝိုင်းကအလုပ်ဒီအတိုင်းဝိုင်းက activity တွေကိုသူတို့ဝင်လာတယ်နည်းဖုံးဖုံးမသိအောင်ဒါမှမဟုတ်ရင်ဒီအတိုင်းဝိုင်းမသိအောင်သူတို့ကသူတို့တခြားမှာလည်းပဲ minus ပြရတာရှိတာပေါ့လေဒါအပြည့်မဟုတ်ပါအောင်အဲ့တော့စိတ်ထဲကဒီသားပြောသလိုဒီကောင်းတဲ့ good mental state တွေက develop ဖြစ်လာဖို့ရအတွက် percentage များကျင်တာအကူကဒါတန်ဖိုးရှိလာတာပဲအဲ့တော့ကိုကဘာအရင်လုပ်ရမလဲဆိုတော့ကောင်းတဲ့ environment တွေကောင်းတဲ့ association တွေကို approach လုပ်ရမယ်လေဝင်ရောက်ရမယ်လေ intern လုပ်ရမယ်လေအဲ့ဒါတည်းစွမ်းနိုင်ရင်ကိုတိုင်းကိုကကောင်းတဲ့ environment တွေကို create လုပ်နိုင်တဲ့လူဖြစ်ရဟုတ်လားအခုဒါပြောတာလေးကိုထောက်ဆတော့အပြင်တူတူပါပဲကျန်တဲ့သားတွေသမီးတွေလည်းဒီလိုပါပဲဟိုဒီပုတ်ထဲကဒီပဲလို့ပြောတာမဟုတ်ဘူးနော်ဒီပုတ်ထဲကဒီပဲဆိုတော့မကောင်းတာပြောမှသူကသုံးတဲ့စကားလုံးသားတို့ကြာသားတို့သမီးတို့ကြာဘယ်လိုပြောမလဲကွယ်ပိဿအုပ်ကြီးတွေရှိတယ်မလားအင်းကြီးစာကြီးတွေလေအဲဘယ်နေရာဖြတ်ဖြတ်ဒီအစဒီအယောင်ဒီအဆင်ပါပဲအဲ့တော့ဖုံဖုံပြောချင်တာကပိဿတအုပ်သေးပါပဲဒီအရွယ်တွေကတူတူပါပဲအဲ့တော့ကိုကောင်းကျင်တဲ့အခါကောင်းအောင်နေလို့မရအောင်ဘုံဘုံတို့ဓမ္မတုဒ္ဒမောင်မယ်တွေလုပ်ငန်းခွင်ဝင်ပြီတချို့တွေကသိတယ်ဒီကြောင့်စိမ့်ဆွဲပန်းလေးတွေတွေးလိုက်တာနဲ့အလုတ်ခံတယ်လိမ္မာတွေပေါ့ကွယ်ဟိုယုံကြည်စိတ်ချရတဲ့ခိုးတော့ဘာညာမရှိဘူးပေါ့လေအလုတ်ခံတယ်တကယ်တမ်းအလုတ်သေးကြတော့ဓမ္မတုဒ္ဒမောင်မယ်ကြီးပဲမဟုတ်တော့ဘူးလေကာလာမျိုးစုံလေenvironment မျိုး environment မျိုးစုံကလာပြီးတော့ multi culture ဖြစ်နေကြပြီလေအဲ့ကျတော့ဘုံဘုံတို့မောင်မယ်ဖြစ်တတ်တဲ့သားသမီးတွေကအလုပ်ထဲမှာအဆင်မပြေတော့သူများက jealousy ဖြစ်တဲ့အချိန်မှာဒီက jealousy မဖြစ်ဘူးတကယ်ကိုညီမအရင်လိုမောင်နှမအရင်လိုပေါင်းတယ်လေဒီအတိုင်းဝိုင်းမှာတော့ပေါင်းလို့ခင်လို့မင်လို့ရတာပေါ့ဟိုကြတော့အဲ့လိုမောင်နှမအရင်လိုပေါင်းတာကိုပဲအရေးပဲတမျိုးဖြစ်ကုန်ဟောအဲ့တော့ပြောချင်တာဒီတန်းပြောချင်တာကိုသူ့ရဲ့အခက်ခဲက environment တစ်ခု society တစ်ခုကိုဝင်တဲ့အခါမှာကောင်းတဲ့ထဲလဲဝင်နိုင်တယ်မကောင်းတဲ့ထဲဝင်ရတယ်ကောင်းတဲ့ထဲမှာကောင်းတာတွေသူလိုက်လုံနိုင်တယ်မကောင်းတဲ့ထဲကျတော့မလုံချင်လို့ရှောင်တယ်ရှောင်လို့မနိုင်ဘူးပေါ့အဲ့ကြရင်စ조사ပြီး조사ပြီးရှောင်ပြီးဒီလိုပဲပြောရမှာအဲ့ဒါတည်းပို့ပြီး조사ပြီးမရှောင်ချင်ရင်ကိုတယောက်နိုင်နိုင်နှစ်ယောက်နိုင်နိုင်ကောင်းတဲ့ environment လေးကောင်းတဲ့ society လေးကိုဖြစ်အောင်ကို create လုပ်နိုင်ရမယ်။အဲ့ဒီစိတ်ကလေးရှိစေခြင်း ਨੇ ။ခုဖုံဖုံပြောတာဘလို့တော့သဘောရတာ။ဟုတ်ပြီနော်။အဲ့ဒါဆိုရင်ဒီအတိုင်းဝိုင်းလေးတစ်ခုကိုတယောက်ဖြစ်ဖြစ်နှစ်ယောက်ဖြစ်နောက်ဆုံးကွယ်ကိုတအိမ်လုံးကိုပဲကောင်းအောင်လုပ်လိုက်။ကိုတအိမ်လုံးကိုမနိုင်ကိုညီကိုလေးနှစ်ယောက်ပဲကောင်းအောင်လုပ်လိုက်။ဟုတ်လား။ညီကိုကိုပြောလို့မရပါဘူး။မောင်နှမကိုပြောမရပါဘူးဆိုရင်ကိုချစ်တဲ့သူတို့ရှိမယ်ကိုခင်တဲ့သူတို့ရှိမယ်။သူ့ကိုကောင်းအောင်လုပ်လိုက်။အဲ့လိုလေးနဲ့စဆတော့ဟာတာပဲဖုံဖုံဒီကြောင်းတိုက်ကြီးအနည်း20ပြည့်ပြီဒီလိုနဲ့စခဲ့တာလေခုသားတို့သမီးတို့ရောက်လာတာပဲလေကြားနေရတာမောင်မယ်တွေကိုကြည့်ရတာသဘောကျတယ်ကြည်နဲ့တယ်မောင်မယ်ဖြစ်ချင်းနဲ့ကြားရတယ်ဒါလေးကဒီလိုတီထောင်နေတာပဲဖုံဖုံမှအဲ့ဒီအစွမ်းရှိတာမဟုတ်သားတို့မှလည်းရှိတာပဲအဲ့ဒီအစွမ်းသမီးတို့မှလည်းအဲ့ဒီအစွမ်းရှိတာရနိုင်သမျှတိုးတူပြီးတီထောင်ရမှာလေဟုတ်ပြီလားဒါရှင်နည်းနည်းတော့ထပ်ပြောလို့ရဟမ်ပြောတပည့်တော်ဥပမာတစ်ခုစဉ်းစားရတာရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်တပည့်တော်ဒီရောက်လာဒီရောက်လာတော့တပည့်တော်မျိုးစေ့တစ်ခုရတယ်ပေါ့မျိုးစေ့တစ်ခုပေါ့မျိုးစေ့ကောင်တစ်ခုရတယ်အဲ့ဒါကိုစိတ်ထဲမှာထည့်သွားတယ်ကုသိုလ်ရေးလောင်းမအဲ့ဒီပြန်ရှင်းတန်းတယ်ပေါ့အဲ့ဒါကြာလာတော့တပည့်တော်တလားလောက်တလားကျော်လောက်ဒီတော့သင်္ကန်းဝေပြီးတလားကျော်လောက်တပည့်တော်ဒူးစိုက်ဆယ်ပါဟိုဒီမျိုးနဲ့မြောက်ပါ40အဲ့ဒါကိုစောင်းရှောင်းကျင်နိုင်တဲ့လောက်ဒါမဲ့တလားကြော်ရတဲ့အချိန်မှာတပည့်တော်ဝမ်းနေစရာဖြစ်သွားတာ
ကျွလုံးမိတာလည်းရှိသွားတယ်တပီတော့အဲ့ဒါကိုအဲ့ချိန်တွေကိုအများကြီးသတိရတယ်အခုချိန်တွေဒီ2018ကုန်သွားတဲ့အချိန်တွေဒီ2018မှာတခုလုံးတစ်နှစ်လုံးမှာလုတ်ခဲတဲ့ဟာအများရဲဒါပေမဲ့အဲ့ဒီလိုနေခဲ့တဲ့တလလေးနှစ်လလေးကိုတပီတော့အများသတိရနေတယ်အဲ့ဒါတပီတော့အကြမ်းညာနေပေးထပ်ပြီးပေးခြင်းတော့အဲ့အဲ့ဒါလေးကိုတအားအဲ့ဒီလိုပြောတော့ဖုံဖုံထပ်ပြောရင်ကောင်းတဲ့ဟာကိုလုံးဝအကျင့်ပါအောင်လုပ်ဟုတ်မလားမကောင်းတဲ့ဟာဆိုရင်လုံးဝအကျင့်ရော့တော့အောင်လုပ်အဲ့ဒါတော့ကိုယ်ပေါ်မူတည်တာလေအဲ့ဒါကိုကခိုင်မာတဲ့သူဖြစ်ရမှာလေဟိုမရှက်ပါဘူးဖုံဖုံပြောပြပါမယ်ဖုံဖုံတို့တငယ်ချင်းနေကြတဲ့အခါမှာကြီးတိုင်းမှာနေကြတဲ့အခါမှာတငယ်ချင်းညီကိုအရင်လိုချစ်တဲ့တငယ်ချင်းရဲ့အကူအရင်ကဘိမ့်ပြူဆွဲတယ်ဘိမ့်ပြူဆွဲတယ်သူညီကိုချင်းလည်းမတည့်ကြအောင်အဲ့တော့ဖုံဖုံကဘာလုပ်လဲဖုံဖုံကိုခင်းနေဘိမ့်ပြူဝဲတဲ့စီတီဖုံဖုံလိုက်သွားပေးတယ်ဒါပေမဲ့ကိုမတို့ဘူးအတို့တော့တို့ကြည့်တယ်လေဟိုရှာပေါ်မတင်ဘူးပေါ့လက်နဲ့တို့တော့ပေါ့အဲ့တော့ကိုဘလောက်ခိုင်တယ်လဲကိုကောင်းတဲ့အကျင့်ကိုအကျင့်ပါတော့အောင်ဒီခိုင်ပြစ်လိုက်အဲ့ဒီအကျင့်ပါတော့အောင်ဒီခိုင်မှုစိတ်ဓာတ်ကိုဘယ်ကနေယူမလဲအခုသားဆိုရင်ဟိုဒေကြီးချီးမွန်းတော့မြောက်တယ်ဖြစ်မှာလေဒီလိုစိတ်ဖြစ်တာကိုကဘုံဘုံကကြည်နဲ့တယ်။ဒါတကယ်နေချရတာဘဝနဲ့တွေ့ကြည့်ရင်အသက်ကဘာမှမကြအောင်။တန်တရာနဲ့တွေ့ကြည့်ရင်ခဏလေးနေရတာလူဘဝ။နောင်ဘဝထိအဆိုးတွေပါမယ်ဆိုရင်ဘာလို့တော့မှလဲသားရဲ့။အဲလိုပဲပြောရမှာပေါ့တရားဟောတဲ့လူမျိုး။အဲ့ဒီလူမျိုးကိုယ့်ကိုယ်ကိုဆုံးမပြီးတော့အဲ့ဒီအားကကိုယ့်ကိုယ်ခိုင်းလာတယ်။နောက်ထပ်မာရွင်နေကလည်းရှိပါသေးတယ်။တပီတော့အိမ်မှာတပီတော့ဘယ်သူမှမကြောက်ပါဘူး။နောက်ထပ်မာရွင်လာတယ်။အဲ့ဒါပါ။မတော်မှန်ရခဲ့တဲ့အရာတွေကတပိတော့အိမ်မှာတပိတော့ဘသူမှမကြောက်ပါဘူးဘသူမှလည်းနာခံလိုတဲ့စိတ်အပြည့်မရှိပါဘူးဟုတ်ပြီသားမှားရွံ့နေတကယ်ပြောရင်ဖုံဖုံဟိုခွင့်ပြုတော့သူနဲ့အားရပါရပြောနေလို့နော်ကြံတဲ့သားတွေတကယ်ပြောရင်သားနှစ်မျိုးပဲရှိတယ်စိတ်ကတတ်စိတ်ကမကောင်းတာမလုပ်ချင်ဘူးဒါပေမဲ့စိတ်ကြီးတစ်ခုကမကောင်းတာကိုလုပ်ချင်နေတယ်ကိုယ်စိတ်နှစ်ခုရံဖြစ်နေတာပဲရှင်ဟုတ်တယ်မလားဒါပဲလေတန်တို့သမီးတို့အရွယ်ကဒါပဲပြီးတော့ဒီလိုတရားစခန်းဝင်ပြီးပြန်သွားရင်နေရတာပုံဆိုးတယ်ဟိုတုံးနေဘက်ကကိုအရင်တော့ကတရားခေါ်တော့တုံးနေဘက်ကအဲ့လိုပါပဲကိုသမီးအရွယ်ကိုနှမအရွယ်လေးပါသူပြောတယ်မှာရှင်းနေတာပထမတရားစခန်းဝင်နေအာတရားတဘောကြနောက်နေ့လည်းလာဝင်အဲ့ဒီဝင်နေနှစ်နှစ်ကြာမှာခုသားဖြစ်တယ်လို့ဖြစ်တာသူပြောတဲ့ဥပမာပြောအရှင်ဖျားတဲ့တပည့်တော်ကမကြီးရခူးရောင်းတာလေသိလားမကြီးရခူးရောင်းတာမကြီးပင်ကြီးပေါ့လေမိန်ကလေးတံမဲပဲတက်တာတက်ပြီးတော့မကြီးပဲခုခုပြီးတော့အဲ့ဒါလေးဝယ်ပြီးရှောက်ရောင်းတာပေါ့ကွယ်ရောင်းပြီးမိဘလှုပ်ကြွေးတာအရှင်ဖေအရှင်ဖေအနေနဲ့တွေ့မှတယ်တပိတော့ဒုက္ခရောက်ရောဟာဘယ်လိုဒုက္ခတုံးခါအစက်တုံးကတပိတော့ဖတ်တာရိုးရိုးနေဘာတရားမှမနာမသိဟိုလှုပ်ချင်တာလှုပ်အေးနေတာပဲတဲ့အခုအရှင်ဖေတရားစခန်းဝင်လိုက်တော့တော်တော်သိသွားပြီတော်တော်သိသွားတော့တတ်ထက်ပုံစူးစားဖို့ကလည်းဟိုမကြီးပြီမကြီးပဲတက်ခုသလိုပဲတဲ့အပေါ်လဲဆက်မတိုင်နိုင်ဘူးအောက်လဲမဆင်းနိုင်ဘူးအဲ့တော့တက်ကိုင်းကြီးကြိုင်ပြီးဂျားထဲမှာကိုလိုကလန်ဖြစ်နေတာလည်းနေရတာလည်းအဲ့တော့တရားစကားပြန်တော့ရင်တတို့သမီးတို့အဲ့လိုဖြစ်မှာပဲအိမ်ပြန်ရောက်ရင်တက်ကိုင်းကြီးကြိုင်ပြီးဘာဖြစ်နော်အဲ့တော့အဲ့လိုဖြစ်နေမှာလားတမဆက်ပြီးတော့ကြိုးစားပါဆက်ပြီးတော့တက်ပြေးပါနော်တမနော်အဲ့လိုလေးလုပ်ပြီးနော်တမပြရတပြီးတော့ဟုတ်ပြီနော်ဟိုသားရင်ပေးလိုက်မယ်ဟိုသမီးပေးထားလားဒီနားသမီးပြောဟိုဟိုဟိုကကြိုးနေသားကြာနေတို့မင်္ဂလာပါဖုံအေးမင်္ဂလာပါတာကျွန်တော်ကရထအောင်ပါအခုမဲဘန်တက်ကတိုမှာတက်နေပါတယ်အော်မဲဘန်တက်ကတိုမှာတက်နေပါတယ်အုံနောက်နဲ့အာယုံကျော်ကိုတုတေတနာစန္ဒပြုနေပါတယ်အေးဟုတ်ပါအဲ့မှာမေးစရာအချက်လေးရှိရဲကျွန်တော်အနာဂတ်အတွက်လည်းပါပါတယ်ဒီလိုအုံနောက်ကိုတုတေတနာတက်ခွဲပြုရဲ့အချိန်မှာတရိတ်ဆန်တွေအသုံးပြုရပါတယ်နောက်ပိုင်းကျရင်တို့အသုံးပြုဝါပြီးွားရဲ့အချိန်မှာငင်းငင်းတလာပဲတပြစ်လိုက်ရပါတယ်အဲ့လိုမျိုးတို့အတုံးငင်းငင်းတန်တာပဲပေးတည်လိုက်ရပါတယ်ပေးတည်လိုက်တပြစ်ရတယ်မပြောနဲ့ဒါနာကြီးတစ်မျိုးကြီးဖြစ်သွားလို့သိပါဗျာငင်းငင်းတတာပဲပေးတည်လိုက်ရပါတယ်ပေးတည်လိုက်ရပါအေးဟုတ်ပြီတို့မေးစေးပိုင်းနဲ့ပေါ့နော်အဲ့ကျတော့ကျွန်တော်ဒီ၅ပါးတရားတပါးကျူးလွန်နေတာတည်ရဲ့ဒါပေမဲ့လည်းလူသားရဲ့အတွက်လုံနေရတယ်ဆိုတော့အဲ့မှာကျွန်တော်အတွေးရအမျိုးဆုံးဝင်တာပေါ့အဲ့ကျွန်တော်ကဒီနောက်အနာဂတ်အတွက်ဒီပမာပြီမှာအဲ့မှာပညာလေးလာပြီးတော့ဒီဘက်ပြန်လာတဲ့အချိန်မှာဒီဓာတ်ခွဲခန်းကိုဒီမှာပြန်ပြီးတော့ကိုယ်တိုင်ဖွင့်ကျင်တယ်ပေါ့
ဖွင့်ကျင်တော့အဲ့အချိန်မှာလည်းတခွဲခဲအုံနောက်အယုံကျော်ရေနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးရှာဖွေလေးလာတွေ့ရှိရဲ့ဟာလှုပ်ချင်ပေမဲ့ဒီဗမာနိုင်ငံမှာလည်းအဲ့လိုမျိုးတရိတ်ဆန်တွေကိုအဲ့လိုမျိုးရဲဆက်ဆက်လှုပ်ခွင့်မရှိရလို့ဘာလို့အဲ့လိုမျိုးဥပဒေရောဘာသာရေးနဲ့ရောထိန်းသိမ်းထားတော့အနာဂတ်အတွက်နည်းနည်းတော့ဇဝေဇဝါဖြစ်နေပဲဗျာအဲ့ဒီတော့အဲ့တော့ဘယ်တော့မေးချင်တာလူသားရဲ့အတွက်လောရမလားတော့မဟုတ်ကိုယ်ကိုယ်တိုင်တီလာထိန်းပြီးတော့နောက်တလိုင်းအောင်ပဲရှောင်ရမလားဆိုတာသိချင်ပါတယ် Do you want to become the man who ဘုန်းကြီးဝတ်ချင်လားဝတ်ချင်ပါဗျာမရှိဘူးအေးမိကောင်ကနောက်ထပ်ရှိသေးလားရှိပါသေးတယ်ဗျာအဲ့ဒါတန်းပင်မမဆိုလို့ခဏထိုင်လိုက်အကုသိုလ်ဆိုတာဆိုးတယ်ကုသိုလ်ဆိုတာကောင်းတယ်စာထဲမှာပါတဲ့ဥပမာနဲ့ပြောရင်ထောပတ်ထည့်ထားတဲ့မြေအိုးရေထဲမှာရိုက်ခွဲလိုက်ဘယ်ဟာမြုပ်သွားမလဲဟမ်မြေအိုးကမြေအိုးမဟုတ်တော့ဘူးလေမြေအိုးခွဲမြေအိုးအခွဲတွေကမြုပ်သွားမယ်ဘာတွေကပေါ်မှာကဲပြေဘာလို့မြေအိုးကမြုပ်တာမြေအိုးအခွဲတွေကမြုပ်မှာဘောမဖြစ်တာထောဘက်ကဘာလို့ပေါ်လဲအဲ့လိုပဲတဲ့အကုသိုလ်ဆိုတာအကုသိုလ်စိတ်ကြီးဟာလေးတဲ့သဘောရှိတယ်လေးတဲ့ပင်မနဲ့ပေါ့ heavy ဖြစ်တယ်ဘလို့ခေါ်မလဲနေအကုသိုလ်လှုပ်ထားမင်းဒါဘာတင်ကြီးဖြစ်နေတာလေဟုတ်တယ်မလားထန်းထားတော့လေးနေတာကုသိုလ်ကြတော့ active ဖြစ်ပြီးတော့လေပေါ်ပါနေတာကုသိုလ်စိတ်ကအဲ့လိုကဲဖို့တုံးနဲ့တန်နေပဲဟာမြုပ်မလဲဘာလို့မြုပ်တာတော့တန်ရေပေါ်ချလိုက်ရင်တန်ရေပေါ်ချလိုက်ရင်ရှူဟာပင်လည်းကူးသင်မောင်ကဖော့နဲ့လှုပ်ထားတာလားပင်လည်းကူးတော်ကဘာနဲ့လှုပ်ထားတာတော့ဘာလို့မပြုတ်တာတော့ဟမ်အထဲမှာအိုင်ဒီယိုလော်ဂျီတကယ်တန်ဒီတိုင်းချလိုက်လို့တော့မြုပ်မှာပေါ့တကယ်လှုပ်တက်ကင်တက်တဲ့အခါကျတော့ရေထဲမှာစုံစုံမြုပ်မဲ့တန်သီးပလျင်တခြားဟာတွေကိုတော့မှသေပိုးပြီးတော့လိုရသွားနိုင်တယ်ဧဝံတထပမပုံမီထိုနေ့အတူတားလျင်အဲ့လိုတရားဟောရမှာပေါ့ရှင်းမလားတာအဖြေထွက်ပလားအဖြေထွက်ပလားတမန်ဖေဒီတန်ကိုပဲလေးတဲ့တန်ကိုပဲအသုံးပြုပြီးတော့ကြံတဲ့ပစ္စည်းတွေကိုတော့ကိုသေနိုင်တာအဲ့ဒါလိုပဲဒါအကုသိုလ်လို့ပြောရင်အကုသိုလ်မဟုတ်ပါဘူးလို့မပြောဘူးလေဒါပေမဲ့ဒါအကြောင်းပြုပြီးတော့ကြံတဲ့ဟာတွေကိုဘယ်တော့သေနိုင်မှာလဲရှင်းလားကိုစမ်းသပ်ထားတဲ့ဤပညာတစ်ခုကယဟန္တာအရှင်မြတ်ကြီးများကယ်လိုက်နိုင်ရင်ယဟန္တာတော့အုံနောက်မဖြစ်တော့ပါဘူးဖြစ်တယ်ဖြစ်မို့လို့ယောက်ယောဂါဆိုတော့အဲ့တော့ယဟန္တာဖြစ်မဲ့သူကိုများကယ်လိုက်နိုင်ရင်အရိယာဖြစ်မဲ့သူကိုများကေလိုက်နိုင်ရင်အဲ့လိုပဲဖြည့်ပေးခြင်းပါလေကေတာနောက်မိကွန်းတစ်ခုရှင်ဖျားရှင်ဖျားအရင်မနေ့တနေ့ရလဲပြောခဲ့တဲ့ခေါချာအရာပေါ့နော်ဟိုမှာကြတော့အဲ့လို culture drinking အရန်လောက်ရပါတယ်အဲ့ဒါအတွက်ဒီ drinking လုံးမှလဲ social ဖြစ်တဲ့ဒီ local low for gain bet တင်နေလဲအဆင်ပြေရပေါ့အလုံးအတူတူလောက်ရတယ်သူကတော့ပျော်ပါလိုက်စားကြတာများပါတယ်အဲ့တော့ကျွန်တော်လည်းဟိုဘက်မှာအဲ့လိုမျိုးလိုက်လုံးမှလည်းသူတို့နဲ့အဆင်ပြေမယ်ဒီနောက်ဒီလိုမျိုးတုဒနာလောက်ရတာလည်းအဆင်ပြေရပေါ့အဲ့လိုမျိုး social အရာပေါ့အဲ့ကြောင့်တပည့်တော်စိတ်ထမ်းမှာတိတ်ပြီးတော့ဟိုအဆင်မပြေတော့တဖြည်းဖြည်းနဲ့ကျွန်တော်တပည့်တော်အနောက်ကိုတိုးတိုးရပါတယ်သူတို့တွားရင်မထွက်လာအောင်လိုက်မထွက်အောင်လိုက်မတောက်အောင်အဲ့လိုမျိုးဖြစ်လာတော့တပည့်တော်ပေါ်အဲ့လိုမျိုးနည်းနည်းစိမ့်ကားသွားတယ်အဲ့လိုမျိုး culture difference အရာတပည့်တော်ဘယ်လိုမျိုးညှိပြောဘယ်လိုမျိုးလောရမလဲဆိုတော့မသိလို့ပါဗျာ။ဘာဖြစ်လဲကွာဖုံးဖုံးအောင်နောက်ချီချောက်လက်ခံသေးတာပဲ
tu bira jurabo kue, pada mula. Apa bantu aja nalu kain doa biro tom birai bida. Bicara nalu lilo birai bida ada. Siapa ada? Teman dia. Ili tapaket dah. Hulu ba kalcha ya dulu tau dia dari sobi mem, tau dia dulu mianji siapa. Tau biar ini mumu yu tau malah sebiji wabi lah. Bah sebiji wabi mu. นะจองเว้ยไปเอาตัวละตีเนี่ยโทรไปเลยจองเว้ยเนี่ยเข้าดากองอ่ะมาจิโลเนี่ยขาลောบะจิโลมาราชีตะโลโดธะจิโลมาราชีตะโลมานาจิโลมาราชีตะโลมานาจิโลมาราชีตะโลโหไม่ผีชินตัดเดมโหหะจองเลยมาราชีดิผีชินตัดเดอติปัญญาอติญญ์ปัญญาดาอ้ากองลายเองไอ้ไอ้แค่ตะเคเรียจ่อดอฮะดิหอบปิเนาะดาตัวนี้ปัญญาหลูดาบ่พะยังฮ้อเนี่ย ดีขึ้นตรงเนี่ยสกะลงเนี่ยเปียงนี้ปัญญาหลูดาบ่ครับพ่อมนต์จะอาบุเดจ่มบุเดตะแกกูต้ายปิมาตาวนជីជីอยู่ท่าเดตูดิไม่ตอดเดตูดิญาอีเลยหุล่ะตาครับพะยาตาอะลองตาวนไม่ជីเลยบ่เนาะเอ้ยครับครับแกนอกเตียวอนุดีนาตะมีสิเนี่ยดีนาใหม่เหรอเอ้ยครับครับ มิงลาบ่พ่อพ่อพี่เอ้ยมิงลาบ่ครับเฮาว่าคุณน่ะว่าพ่อพ่อว่าตะมี้ฟิวเจอร์แพลนนี่ปုံစံမျိုးကိုမေးရတယ်။တမီးနဲ့တမီးပလန်လေးကိုပြောပြချင်တော့ပါ။နားထောင်ပြီးပြော။အာတမီးကအခုလောလောဆယ်ဆီယမ်မလုံနေအသုံးနဲ့ရှိပြီ။တမီးကတက်က20ပဲရှိသေးရပေါ့နော်။ဘွဲကတော့မရသေးဘူး။တမီးကအဲလုံးအရင်တော့မေဂျာယူတာမှားပြီးတော့နောက်ထပ်တနှစ်အောက်လိုက်တဲ့အခါကျတော့တမီးသူများရဲ့တနှစ်နှစ်နောက်ကျရယ်လောယ
ှန်တူပါတော့အဲ့လိုမျိုးဟိုပြောကြတဲ့အခါကျတော့တပည့်တော့အမှန်တော့ဟိုဟာ special education teacher ဖြစ်ချင်တာဖေဟာဒီမှာကျတော့ဒီမှာ course တွေလည်းမရှိသေးဘူးတသက်ပေးတဲ့ university လည်းမရှိသေးဘူးအဲ့တော့တပည့်တော့ဟာအခုဟိုဘက်တခြားနိုင်ငံဘက်ပေါ့ပေါ့နော်တပည့်တော့ diploma လေးယူပြီးတော့ဒီဘက်မှာအကြောင်းလေးဖွင့်ချင်တာဖေဟာအဲ့ဒါပြလို့ရှိရင်တပည့်တော်မေးချင်တာလေဟိုဆီယမတရားအတွက်ပေါ့နော်ဟိုဟာအရင်တမိ career life အတွက်ပေါ့နော်ဘဘောရဲ့ teacher တရားအနေနဲ့ suggestion ပေးချင်တာများရှိမလားဆိုမေးချင်တာပါဗျာပြီးရင်ဘဘုံပြောတဲ့ environment အတွက်ဘာတွေလုပ်မလဲဆိုတာတပည့်တော်အခုလောလောဆယ် charity အဖွဲ့ပေါ့ education charity အဖွဲ့ထောင်ထားပါဗျာတပည့်တော်ကဆီယမဆိုတော့အတက်ကလည်းငယ်သေးရောသူများကမထောက်ပံ့နိုင်သေးရောအဲ့တော့ဟိုဟာအစင်းန်းကလေးတွေအတွက် tuition free ပြပေးပါတယ်ဖေ။အဲ့ဒါလေးလည်းလုပ်ထားပါတယ်ဖေ။အဲ့ဒီအတွက်ကောဘုံဘုံဗာများ suggestion မိများပေးခြင်းလဲဆိုတာတစ်ချက်မိခြင်းတော့ပါဖေ။ဟုတ်ပြီတမီးကျေးဇူးပဲ။ဘုံဘုံတို့တိုးတက်ပြီးတဲ့နိုင်ငံနဲ့တိုးတက်ဆဲနိုင်ငံနဲ့တိုးတက်ဖို့လိုအပ်နေတဲ့နိုင်ငံနဲ့ဘာကွာတယ်လဲ။ဟုတ်ကွာတဲ့ကွာတဲ့ issue တွေထုတ်ပြရင်တော့အများကြီးပေါ့ဒီမှာ education ပေါ့တမီးရတာပြောတဲ့အတွက် education နဲ့ပတ်သက်ပြီးတော့ပဲထုတ်ပြပါမယ်ဘာကွာတယ်လဲဆိုရင် main subject ကနေပြီးတော့ main major ကြီးကနေပြီးတော့အကုန်လုံး branch တွေခွဲသွားတာအများကြီးပဲအများကြီးပဲဆိုပါတော့ဒီဘက်က psychology ရှိတယ်ဒီဘက်ကအင်ဂျင်နီယာရှိတယ်။တကယ်ဆိုရင်ဘုံဘုံတို့နိုင်ငံမှာဆိုရင်ဒီဘက်က art ဒီဘက်က science ဘလို့မှတွဲမရအောင်။ဒါပေမဲ့အင်ဂျင်နီယာနဲ့ psychology နဲ့တွဲလို့ရတဲ့ဘာသာရရှိတယ်။ဘုံဘုံတို့နိုင်ငံမှာမရှိ။အတူတူတက်တဲ့နိုင်ငံတွေကြတော့ဒီ main subject ကြီးတွေဒီ main major ကြီးတွေမဟုတ်တော့ဘဲနဲ့သူ့ branch တွေအများကြီးခွဲသွားတယ်။လေ့လာစရာပညာရပ်တွေအများကြီးဒါလေးกว่าသွားတာပေါ့အဲ့တော့ဘုံဘုံကိုတိုင်ကတမီးကို suggestion ပေးပါဆိုရင်တမီးပြောတဲ့စကားလုံးတွေပေါ့လိုက်ပြီး suggestion ပေးရရင်တမီးဖြစ်ချင်တဲ့ပညာရမျိုးဒီမှာမရှိသေးဘူးအဲ့တော့အဲ့ဒီပညာရမျိုးရှိအောင်စောင့်နေရတာအချိန်ကုန်တယ်ပေါ့အဲဂျားရဲစကားဖောက်ပြီးတော့ဘေးခေါ်သွားရင်ဖုံးမုံငယ်တုန်းကဒီလိုတရားစခန်းနေမရှိဘူးမတက်ခဲ့ရရှိတယ်မင်္ဂလာမောင်မေသင်္นานတို့အဲနောက်တစ်ခုက
နွေရဒီဘာညာသင်္นานနေရှိတယ်လေဒီရင်ကြီးလိမ်မာကကြွားလိုက်လို့ချင်းဒီနာမည်ကဖုံဖုံဆာလိုက်တဲ့ရင်ကြီးလိမ်မာသင်္นานပေါ့ကိုကိုတိုင်းရင်ကြီးလိမ်မာသင်္นานကိုတက်ချင်တယ်တက်ဖို့မခွင့်မရမရနေဘာပူပါအောင်ကိုကိုတိုင်းရင်ကြီးလိမ်မာသင်္นานဖွင့်တဲ့သူဖြစ်အောင်လုပ်လိုက်တာဒါဖုံဖုံရဲ့စိတ်ပေါ့လေအဲ့တော့သမီးကိုလည်းအဲ့လိုပြောချင်တာဒီ subject ကိုကိုသင်ပေးမဲ့လူမရှိဘူးတနည်းပြောရင်ကိုကသင်ပေးခြင်းနဲ့ကိုယ့်ကိုလေ့လံပြီးတော့သင်ပေးခြင်းတော့သင်ယူမဲ့လူမရှိဘူးသင်ပေးရမယ့်နေရာမရှိဘူးအဲ့လိုဆိုရင်ဘာလို့မကိုသင်ပေးရတဲ့နေရာဖြစ်အောင်လုပ်ရုံပဲတမီးမလုပ်နိုင်ဘူးဖះဆိုရင်ဒီတမီးပြောတဲ့ပုံမှန်မူတည်ပြီးတော့ဖုံဖုံဆန္ဒထုတ်ပြောမှာပေါ့လေဖုံဖုံကိုယ်ပိုင်အထက်တန်းချောင်းထောက်မှုရှိတယ်ဒီနားလေးမှလည်းထောင်မှာဟိုဘက်တာလို့တမီးတို့ဟိုဘက်ကဝင်လာတာလည်းမတူကမိန်းလမ်းမှဝင်လာတာမဟုတ်လားအဲ့ဒီဘေးကမြေခွက်ဒီမှာကိုယ်ပိုင်ထက်တန်းချောင်းထောင်ဒီမှာဆရာတော်တွေကအခု PhD 6ပါးရှိတယ် Master ပါး20ရှိတယ် Diploma တွေလည်းရှိတယ်သူတို့တွေကဒီကလေးတွေကိုပြန်သင်မှာဒါဒီသင်တဲ့အခါမှာအစိုးရရဲ့ Silver အတိုင်းသင်မဲ့ဟာကသင်မှာပဲဒါပေမဲ့စောစောကတမီးပြောတဲ့ subject မျိုးဖုံဖုံတို့သင်ပေးခြင်းတဲ့ subject မျိုးတွေလည်းထည့်သင်မှာပဲအဲ့တော့ကုကရိုင်းကိုကိုယ်ပိုင်ထက်တန်းချောင်းထောင်ထောင်နေတာပေါ့နောက်မြန်မာပြည်အလဲပိုင်းမှာမြေခွက်ကတော့ရှိထားပြီ။ကျောင်းတစ်ကျောင်းထောင်မှုရှိတယ်။ဘလို့ကျောင်းလဲ။ရေးတဲ့ဖတ်တဲ့ယုံလာလဲပဲဒီတက်ကူတို့တက်လို့ရတဲ့ကျောင်းမျိုး။ပညာရပ်ကိုသင်ပေးခြင်းလား။ရေးတဲ့ဖတ်တဲ့ယုံဆိုရင်လည်းပဲဒီတက်ကူတို့ကိုသင်ပေးခြင်းလား။တကယ်လက်တွေ့ပေါ့။ Vocational School လို့သုံးရတဲ့အသုံးမျိုးပေါ့။ဟုတ်လားနောက်တစ်ခုကအသက်50ရှိပါစေဒီတက္ကသိုလ်တက်လို့ရတယ်60ရှိပါစေတက်လို့ရတယ်အဲ့လိုတက္ကသိုလ်မျိုးထောင်နေတာဘုံမလို့နိုင်ငံမှာမရှိသေးဘူးလေသူများမရှိတာကိုလိုက်လောက်တာရဲ့လို့မဟုတ်ပါဘူးတော့ကိုယ်တော့ငါတက်ချင်တဲ့အကြောင်းမျိုးမတက်ခဲ့ရရင်ကိုယ်ပြန်ဖန်ဆင်းနိုင်တဲ့ create လုပ်နိုင်တဲ့အခါကျတော့အဲ့လိုတွေလုပ်မှာပေါ့နော်အဲ့ဒီစိတ်ကလေးရှိတဲ့အတွက်ကိုယ့်ရဲ့ future plan ဟာပြောက်ပြက်သွားเสียအကြောင်းမရှိဘူးလေကိုယ့်ရဲ့ future plan ဟာပြောက်ပြက်သွားเสียမရှိဘူးဒီသမီးပြောရုံနဲ့မကဘူးဒီသမီးပြောတဲ့စကားဟာကျန်တဲ့သားတွေတည်းနဲ့လည်းဆိုင်နေကျန်တဲ့သမီးတွေနဲ့လည်းဆိုင်နေ idea ချင်းကမတူဘူးတချို့ကကြတော့အိုး idea ကရှိပြီးနေတယ်ပေါ့လေခစ်ပူမိတယ်ပေါ့လေမိဘတစ်ထက်ပူတာတဲ့ idea ဆရာသမားတွေတစ်ထက်ပူတာတဲ့ idea တွေရှိတယ်ဒါပေမဲ့လို့အချိန်နေကအခုဒီသမီးပြောသလိုမပေးဘူးဆိုရင်ကို့ future plan တွေပျောက်ကုန်ရောน้ำမျိုးเสียกองเลยพ่อมุပြောနေကြစကားနဲ့ပြောရင်လူသေးတာပြန်မွေးလို့ရတယ် future plan ပျောက်သွားရင်ပြန်မွေးလို့မရတော့အနာကရည်မှန်းချက်ပျောက်သွားရင်ပြန်မွေးလို့မရတော့ဟုတ်လားလူကကိုယ်သေးပြန်မွေးလို့ရတယ်လူရဲ့ value ကိုနှိမ်ချတာမဟုတ်ဘူးလေဒီဘက်ကကိုယ့်ရဲ့ future plan ကိုကိုယ်ဘယ်လောက်တန်ဖိုးထားသင့်တယ်လဲပေါ့ဘာကြောင့်ပျောက်မှာလဲအဲ့တော့တမီးက suggestion ပေးပါဆိုဘုံမအဲ့ဒါပဲ suggestion ပေးခြင်းလားတကယ်ကြိုးစားနေပါလေဖွင့်မှာတော့မယ်ဒါပေမဲ့တက္ကသိုလ်ကြီးငါးတက်ဆောက်တာအောက်ဆုံးတစ်ထပ်ဘာမှမလုပ်နိုင်သေးဘူးနဝကံမှာအကျွေးတင်နေတယ်ပတ်စံအဲ့ကိုပိုင်ထက်တန်းကြောင်းလေးလုံးမှာပါလုံးမှာပါလုံးရင်တော့မှဟိုတမီးစိတ်ဝင်စားရင်ပြောပြတာနေအဲ့လိုသားတွေတမီးတွေလူချင်းမှာနေလုံးရင်တော့မှဖုံဖုံကဒီ၁၀တန်းပဲဆိုပါတော့ဒီသွားနေကြတမယိုးမှာကိုပဲငါးတန်းကစလက်ခံမယ်ဒီတမီးဒီတမီးဒီသားဒီသားဆရာလုတ်တဲ့သူကငါးတန်းကြောင်းသား40နဲ့အစိတ်နဲ့စသည်အစိတ်ပဲထားလိုက်ပါမို့ဒီအစိတ်ကိုဆက်ရှင်တစ်ခုဒီအစိတ်ကိုဆက်ရှင်တစ်ခုဆိုငါးတန်းမှလည်းဒီဆရာဆရာမ6ယောက်ကတည်ဒီကလေးတွေကိုပဲ6တန်းလည်းသူပဲတည်9တန်းလည်းသူပဲတည်ဘွဲ့တောင်ရပြီးပြီကွဲ10တန်းတောင်ကိုအောင်ငယ်ပြီးပြီပဲဒီအတန်းတွေကိုတည်ငယ်ပြီးပြီပဲအဲ့တော့ဒီဆရာဆရာမတွေနဲ့ဒီကလေးတွေနဲ့ငါးတန်း6တန်း9တန်း8တန်း9တန်း10တန်း6နဲ့တကယ်ကိုညီကိုမောင်နှမအကိုကြီးအမကြီးအရင်လိုတနည်းပြောရင်တကယ်ကိုမိဘလိုကိုတွတ်ချောက်နေသွားစေချင်တာတကယ်တမ်းကျတော့ဒီ text ကအရေးမကြီးဘူးလေ textbook ကအရေးမကြီးဘူးလေ silver ကအရေးမကြီးဘူးဘရုတင်တင်ရတယ်ဘာပေးစီချင်တာလဲဆိုရင်ဘတ်ထဲကမြစ်တာပေးစီချင်တာအဲ့တော့ဆရာဆရာမတွေကဟိုသူများပညာရေးစနစ်ကိုအပြစ်ပြောတာမဟုတ်ဘူးနော်ဆရာဆရာမတွေကဒီတနည်းတင်လိုက်မထုလဲဒီဟာမတွေသွားဒီကောင်တွေသွားအဲ့တော့ဒီကလေးတွေကြောင်းသားတွေပေါ်မှာမြစ်တာအပြည့်ပေးခြင်းတဲ့ဆန္ဒကယော့တယ်လေမပေးဘူးမဟုတ်ဘူးပေးပါတယ်
တကယ်လို့များဒီသားသမီးတွေနဲ့ပဲတူတူတွဲတွဲသွားရရင်သူဆယ်တန်းပြီးသွားရင်ဒီကလေးတွေနဲ့ဆယ်တန်းအကုန်အောင်သွားပြီးသူဘာပြန်လို့ဒီဆရာဆရာမတွေက၅တန်းကပြန်อยู่အဲ့လိုထိဖုံဖုံကဟိုစိတ်ထဲမွေးတာပေါ့ယူးနေတာပေါ့ကို့ဖြူချားပလင်ကနေဟုတ်လားသမီးဟိုအများလဲရှိနေတော့သမီးဖုန်းနံပါတ်နောက်မှတ်ထားပြီးဖုံဖုံနဲ့ပြောနော်အော်ခုနကသမီးဖွင့်ထားရယ်ဆိုရင်ကြောင်းလေးရှိပါတယ်ခင်ဗျအဲ့ဒီကြောင်းကလေဟိုသမီးကအနေနဲ့ပြောဆရာဆရာမတွေကိုလည်း volunteer ဆရာမတွေကိုခေါ်ရတာပေါ့ခင်ဗျအဲ့တော့သမီးကအနေနဲ့ပြောဆရာမတွေကိုမလားမစားမစားမတင်ခင်နေရပါတော့သမီးကပြောရင် term တစ်ခုတော့မဟုတ်တစ်နှစ်စာလုံးကိုအကယ်၍အချိန်ပေးပြီးတော့စာလာတင်နိုင်မှာပေါ့နော် volunteer လေးလာလုပ်ပေးပါတော့ခင်ဗျတပည့်တော်ကအဲ့လိုမျိုးလေးပြောထားတာပေါ့ဒါပေမဲ့เออตะละตะละตะเบ็ดတော့ဖွင့်ထား March လောက်แท้อ่ะဗျာ March April လောက်แท้อ่ะဖွင့်ตะเบ็ดဖောင်းတာล่ะဟုတ်ตะเบ็ดဖောင်းတာဗျာအဲ့တော့ဖွင့်ထားတဲ့ဟာကိုตะเบ็ดတော့လည်းအရင်တော့တင်တယ်ဗျာအဲ့အော်တိုဘာလာအထိတင်တယ်ဗောဗျာအဲ့တော့ तू อ่ะตะละလောက်နဲ့ထွက်သွားတယ်ตะละလောက်နဲ့ထွက်သွားတယ်ตะเบ็ดတော့ပဲ main သူတို့ management မဲ့လိုလာတာသူတို့ပဲตะเบ็ดတော့အကုန်လုံးမဖြည့်စီပေးနိုင်တာလားတော့မသိဘူးဗျာตะเบ็ดတော့ကလည်းเออพุงนี่ตะบ้าบ่เนาะพุงๆตะบ้าอะกุนี่ตองไปแล้วตะเบ็ดတော့อ่ะตุ๊ชิโอเนี่ยถ่ายคินบ่เนาะตองทาไปแล้วอะกုံลงโอ้ลุกทาได้ซอเลยตะเบ็ดတော့ยังงวยอาแล้วใต้ไม่ใส่ได้อ๋อพะไอ้တော့โกดิมะหลูดาล่ะบ่พะไอ้တော့ตั่วตะละตะขาแล้วโอ้พุงตะหยอกพี่ตะหยอกก็ถั่วเนี่ยเลยตะเบ็ดတော့คลีเหยโอ้ยังอ้านน่ะอ่ะพะตั่ว10ล้านนิดแล้วผิดเด้เออปีแล้วไปแล้วหว่ายังอาเยจี้เนี่ยนิดบ่เนาะเสียคณะๆเปียงแล้วရှင်ตรุเออนะครับแค่ๆชื่อมาซูล่ะพี่อ่ะไอ้တော့ตะเบ้တော့အဲ့ဒါကိုဘယ်လို manage လုပ်တင်လဲพี่อ่ะเออဒါသမီးကလုပ်ငန်းဆောင်ရွက်လက်စဖြစ်သွားပြီကိုယ့်ရဲ့ weakness ကို weak point ကိုအရင်ကြည့်ရမှာဖုံဖုံရဲ့စိတ်ထဲကဖုံဖုံအလေးအကျဉ်းကကိုကိုယ်တိုင်လုံနိုင်တာလုပ်တယ်သူများကိုခိုင်းဖို့ကြာတော့သိစိတ်မချအောင်သူများကိုခိုင်းဖို့ကြာတော့စိတ်မချအောင်အခုတက်ကတော်ကြီးထောင်းတယ်ကိုလက်ထောက်တပြည်တွေအာကိုရတာတွေအများကြီးစိတ်ထဲကဘာရှိတော့ဘဒူးမှမတင်ဘူးလားဘဒူးမှမတင်ငါတစ်ပါးတည်းတနေကုန်တင်မယ်ငါတစ်ပါးတည်းတလားလုံးတင်မယ်အဲအဲ့လိုဒီစိတ်က proud ဖြစ်တယ်ပေါ့လေအဲဒါကြတော့သမီးမှကြတော့ရှိချင်ရှိမှမရှိတယ်မရှိဘူးပေါ့နောက်တစ်ခုကလေဒီတလားနေထွက်သွားတာတလားနေထွက်သွားတာငါကြောင့်များလားဘာကြောင့်များလားလို့မတွက်နဲ့ဘုံဘုံတို့ယဟန်ဖြစ်စားကသဘင်ဆိုရင်တင်းနှုံးသားနဲ့ရိတ်တဲ့ခက်ကိုကိုကောင်းကိုရိတ်တာကိုကောင်းကိုမရိတ်ခင်ဘာလုပ်တုံးဆိုတော့ဒုံလဘလာဟုတ်တဲ့ဆူလေးဆိုတပြီတော့ရိတ်မယ်ဖះဆိုပြီးတော့ကိုထက်ကြီးတဲ့သူတွေတောင်းပြီးတော့ဒုံလဘတွေကိုရိတ်ပေးတာလေဘာဖြစ်လေးကျင်တာဗောဒုံလဘတွေထိလဲထိပေါ်ဘာတတ်နိုင်မှာလဲကိုကောင်းကိုရိတ်မထိအောင်လို့အဲ့လိုပဲတချို့ကဒီကိုရဲ့ကြောင်ကိုရဲ့နေရာကိုသူတို့ရဲ့ဒီ playground လို့လာပြီးတော့လေ test လုပ်တာတွေရှိတယ်လေအဲ့လိုလူမျိုးတွေကတော့ကိုဘလောက်ပဲ support လုပ်လို့သူတို့သွားမှာပဲအဲ့ဒီပုံမှာတော့ worry မဖြစ်နဲ့ဟုတ်ပလားအေးအေးကျေးဇူးပဲနော်အေးဟုတ်ပြီကဲဟိုဘက်ကကြိုးနဲ့မိုက်ပြောတမီးကဂျန်နဲ့သူပေးတာကိုဒီကတောင်းနဲ့သူပေးလိုက်ဘယ်သူတောင်းမလဲကဲဟုတ်ပြီဟိုဘက်ကသားတွေပြောမင်္ဂလာပါဖုံဖုံအေးမင်္ဂလာပါတပည့်တော်ကတော့မြန်မာနိုင်ငံရေတောင်းပညာတက်ကတော့ NS major ပါပထမနေ့တက်အောင်လေဟုတ်ဟောတပည့်တော်ဟိုရှစ်တန်းနှစ်တည်းကနေတူတက်ခဲ့တဲ့ကျောင်းသားတယောက်နဲ့ကအဲဟောပေါ့ကိုးတန်းလောက်မှာပြဿနာတစ်ခုဖြစ်ပြီးတော့အဆင်မပြေဖြစ်သွားတယ်အဲနောက်ပါပြဿနာကိုဘာလို့မပြောနဲ့နော်ဟုတ်အေးဟုတ်ကဲတော့အဲနောက်ပိုင်းမှာတူနဲ့အဲ့လိုစာလုံးတဲ့အချိန်တိုင်းတူထက်တားစေခြင်းနဲ့စိတ်ပေါ့မြန်မာတူဟောတူထက်တာနေရမယ်ဆိုရယ်စိတ်ကအဲတပည့်တော်မှာရှိတာတော့အခုဆယ်တန်းပြီးွားတော့လေတူနဲ့တက်ကတူချင်းကလည်းလာတူနေတယ်ပြီးတော့မေဂျာလည်းလာတူနေတယ်အဲ့လိုဟာဒီတိုင်းယူယောက်ျားလေးမင်းသိတယ်နော်ဒါဟုတ်ငွေချင်းကယောက်ျားလေးမို့လားယောက်ျားလေးလားဟုတ်တယ်မို့လားဟုတ်ယောက်ျားအေးပါသိပါတယ်ဟုတ်ခုလိုဇဝေးဇွားဖြစ်အောင်မပြောနဲ့တဲ့ပြောထားဟွာအဲ့လိုအချားချင်းနေကြရင်တော့တူနဲ့အဆင်ပြေတယ်စာလုံးပြီဆိုလို့စာလုံးပြီဆိုတာနဲ့အဲ့လိုပေါ့တူနဲ့ပြိုင်တဲ့စိတ်ကပေါ်လာတယ်တူထက်တားကျင်လာတယ်အဲ့စိတ်ကတပည့်တော်ကလာဒုက္ခပေးနေပါအဲ့စိတ်ကဟောအဲ့စိတ်ကိုပြောအောင်ဘယ်လိုလုပ်ရမလဲဆိုတာတပည့်တော်သိကြပါတယ်တားပြောတဲ့ထဲမှာအဲ့ဒီတူထက်တားကျင်နေဆိုတဲ့စိတ်ကဒုက္ခပေးနေပါတယ်ဆိုတာကိုမသုံးစီခြင်းသူ့ကိုတူထက်တားကျင်နေဆိုတဲ့စိတ်ကတပည့်တော်ကိုတွန်းအားပေးနေပါတယ်လို့သုံးရင်ပိုကောင်းတယ်
โอเคครับตัวเต็มมาครับหึล่ะถ้าตู้โหมมงอ่ะพมงล่ะสวยตู้โหมมงตู้โหมมงเต็มมาตู้เยอะอเยชิงโกโกแทตาราโกปฐมมงเลยนอกจากมาตู้เยอะอเยชิงโกแทตาราโกมมงเมเนโกอเยชิงอ่ะตู้แทเน็งจาราโกมงเลยအဲ့လိုလေးတာတော့ဟာလေဟုတ်မလားလူဆိုတော့မုန်းစရာမှမရှိပဲလေပထမတော့ဂျီဝင်တဲ့အနေနဲ့ကို့ထက်သူကတာတယ်ဆိုတော့အရေးချင်းကိုမုန်းတာနောက်ကျတော့ကိုကဘာပြောင်းပေးရမှာလဲသူ့ထက်ကိုကိုကအရေးချင်းနှိပ်နေတယ်ဆိုတာကို့ကိုကိုဘာဖြစ်လဲမုန်းတာကို့ရဲ့အရေးချင်းကိုမုန်းတာအဲ့ဒါဟာဒုက္ခမဟုတ်ဘူးအဲ့ဒီအာမျိုးအရေးကြီးတယ်ဟုတ်ပြီနော်တင်ပါမယ်အေးကျေးဇူးတင်ပါတယ်ဟုတ်ပြီအတမီတို့မေးချင်တဲ့သူတွေဟိုဘက်နည်းနည်းရွှေ့ကျိုးကရောက်မှာမဟုတ်ဘူးဒီဘက်ကမိုက်ဘယ်သူရပါလဲမင်္ဂလာပါဖုံမောဟာဩတပီတော့မေးခွန်းနှစ်ခုမေးချင်ပါတယ်ဗျာပထမတစ်ခုကကျတော့အခုအလုပ်တစ်ခုပေါ့နော်တပီတော့ရဲ့ plan နေ future plan နေကိုအောင်မြင်မြင်နဲ့ဆန္ဒရှိတဲ့အတိုင်းလုပ်ဖို့ဆိုလို့ရှိရင်ဘယ်ယာတွေကအထောက်ပံ့ပေးနေပါသလဲဗျာဟုတ်ပြီတမီချက်ချင်းဖြေလိုက်မယ်အဲ့ဒီလိုမျိုးနှုတ်မှတ်ပြီးတော့မှပြောတဲ့အကျင့်က future plan ကိုဖျက်ဆီးပါတယ်ပြန်ပိတ်ချလိုက်ပါကဲပြောပြန်ပြောခုနအတိုင်းပြန်ပြောအတပြည့်ရိုးဒီ future plan တွေအတွက်အလုပ်လုပ်တဲ့အခါမှာဆိုလို့ရှိရင်ဘယ်ယာတွေကအောင်မြင်မြင်ဖြစ်ဖို့အတွက်အထောက်ပံ့ပေးနေပါသလဲခင်ဗျာအဲတပည့်တော်ဆိုလို့ရှိရင်ဒီအလုပ်တစ်ခုလုပ်ဖို့အတွက်ဆန္ဒတွေပြင်းပြပြတော့ရှိရဲဒါပေမဲ့ပြင်းတဲ့စိတ်ကြောင့်အဲ့လိုမျိုးမလုပ်ဖြစ်လိုက်တာတွေနှောက်နေသွားတာတွေအများကြီးရှိရဲဗျာအဲ့တော့ဥပမာဆိုလို့ရှိရင်စာမေးပွဲဖြေရတော့မယ်ဒါပေမဲ့စာကြံ့မှလည်းသိရဲစာလုပ်လို့ရှိရင်အမှတ်ကောင်းကောင်းရမှလည်းသိရဲဒါပေမဲ့ deadline နေ့မှလောက်တာမျိုးတွေပြင်းပြီးတော့တခုဖုန်းကင်လိုက်လို့အချိန်ကြာသွားလို့မလုပ်မိရမျိုးတွေအဲ့လိုမျိုးကြီးရှိရဲဗျာအဲ့တော့အဲ့လိုပြင်းတဲ့စိတ်ကိုရောဖြောက်ပြအောင်ဘယ်လိုမျိုးလုပ်ရမလဲနောက်ပြီးတော့ဘယ်လိုမျိုးကျင့်ယူလို့ရှိရင်ပြင်းတဲ့စိတ်ကပြောင်းမလဲခင်ဗျာအဲ့ဒါလေးသိချင်ပါတယ်ခင်ဗျာဒီသမီးကိုမျက်နှာချင်းဆိုင်ပြောပါမယ်ဒါမျိုးဆိုရင်ကြည်နေတယ်လိုက်လွင့်လို့ကြည်နေတဲ့သူတွေကမယင်ကြည်ဘူးလို့ခေါ်တာပေါ့သမီးရဲ့မက်တရနေတဲ့ဘုံကြီးချီမှာဆိုတော့ဒါမှဒါမယင်ကြည်တာမဟုတ်ဘူးလေဒီအချိန်နေရဒါပဲလေနော်တော့ဖုံဖုံကတမိမျက်နှာကိုစိုက်ကြည့်နေတယ်မျက်လုံးကိုစိုက်ကြည့်တယ် eye contact ပေါ့တကယ်တမ်းကြတော့တိချိမက်တက်မှာ eye contact ကအရေးကြီးတာလေဒါပေမဲ့တိချိမက်တက်မှာ eye contact ဖုံဖုံတို့အရင်ကတရားဟောတော့ငါဆိုရက်တောင်ကြီးကင်ပြီးငြိမ်းနေတာကြောက်ရွံ့လုံးဟောတာအခု international university မှာဆရာလုပ်တော့ eye contact တွေရော movement တွေရော attention တွေရောအကုန်ပါတော့တာလေဒါမဝေဖန်တဲ့သူကဝေဖန်နေတယ်လို့ဝေဖန်လေဒါသူ့သူ့မြတ်အယူဆနဲ့သူဝေဖန်တာပေါ့အဲဒါလေးကကြားတဲ့ဖြတ်ပြောတာပေါ့ကြည့်တယ်ကိုတမိကိုကြည့်တာပါဖြစ်တယ်မျက်လုံးကြည့်တာဟုတ်တယ်မလားစကားပြောတဲ့အခါမှာပြောတဲ့သူကနားထောင်တဲ့သူကိုမကြည့်ပဲပြောခွင့်ရှိတယ်နားထောင်တဲ့သူကပြောတဲ့သူကိုကြည့်ကိုကြည့်ရတယ်အဲ့ဒါတယောက်နဲ့တယောက်လေးစားမှုတန်ဖိုးထားမှုသူ့အတွေ့အခေါ်ကိုတန်ဖိုးထားတယ်သူ့စကားလုံးကိုတန်ဖိုးထားတယ်သူပြောနေတာတွေကိုတန်ဖိုးထားတယ်ဒါတော့မဖုံဖုံစပြောခဲ့ဖြစ်တာကစိတ်ဓာတ်နဲ့လောက်ရက်လို့ပြောတာလေဒီလောက်ရက်ဟာရိုင်းစရာမှမဟုတ်ပဲဒါသူ့ကိုလေးစားတဲ့တမီးဒီတမီးရဲ့ဟိုစိတ်แท้ဖြစ်တာကိုလေးစားတဲ့အနေနဲ့ပြောတာတမီးပြောတဲ့ထဲမှာအပြေပါသွားတယ်ဒါပေမဲ့ဒီတမီးနဲ့ပြောတဲ့အခါမှာကျန်တဲ့သားတွေတမီးတွေပါနားလည်အောင်ဖုံဖုံပြောမှာလက်ဘယ်နှစ်ဖက်ပါတော်ဒီပါလေခြေတော့ဘယ်နှဖက်မြင်းနေရတာဤပဲမျက်လုံးမျက်လုံးကြနှစ်ဖက်မပြောဘူးနှလုံးနာဩဒါကြတော့နှလုံးမပြောဘူးလက်ဘယ်တန်လားညာတန်လားလက်ဘေဒန်လားညာတန်လားဆရာဘေဒန်လားညာတန်လားမျက်လုံးဘေဒန်လားညာတန်လားနားညာတန်လားဘေဒန်လားအရင်ဖြီးတာတည်တာဟမ်အဲအဲ့ဒါညာတန်
ဟမ်အဲ့ဒါဘေဒံဟမ်ဆိုမလာပါဘူးဒီမှာလူတိုင်းလူတိုင်းမှာဘေဒံညာတံကိုယ်တန်တာတော့တစ်ခုရှိတယ်ဓမ္မအသုံးချအာကိုတဲ့အခါတန်တာနဲ့မတန်တာနဲ့ဘယ်ဟာအာကိုလဲကိုယ်တန်တာကိုအာကိုတာအပြစ်မရှိပေမဲ့လို့တဲ့ဘုမုရေးတဲ့စာလေးတစ်ပုဒ်ကကိုယ်တန်တာကိုအာကိုတာအပြစ်မရှိပေမဲ့လို့ကိုမတန်တဲ့ဘက်ကိုတတ်ပြစ်တယ်လို့ခေါ်တယ်ရှင်းမလားကိုတန်နာကိုကိုအားကိုတာအပြစ်မဟုတ်ပေမဲ့လို့ကိုမတန်တဲ့ဘက်ကိုကိုတတ်ပြစ်တယ်လို့ခေါ်တယ်ယူခဲ့ပါစာအုပ်ဘောပင်ဟောဒီဘယ်ဘက်နဲ့ရေးပြမယ်စာရေးလို့ရပါတယ်ညာဘက်နဲ့လည်းရေးလို့ရတယ်ဘယ်ဘက်နဲ့လည်းရေးလို့ရတယ်ငွေကလေးကဖုံဖုံကအဲ့ဒီအယူဆဝင်နေတာလက်နှစ်ဖက်ရှိလိုက်ရတယ်ရှိပါတယ်တကယ်စွမ်းနိုင်ရင်နှစ်ဖက်လုံး 50% ကြီးပဲသုံးပြလိုက်ရင် 100% ကိုရတာပေါ့တစ်ဖက်ကြီးပဲသုံးရင်တစ်ဖက်က90ရာနှုန်းကိုသေးနေပြီကိုဘုရားဟာရာနှုန်းပြည့်တိုးတက်ခွင့်မရှိတော့အာသနာတစ်ခုပဲကင်တာဟုတ်ခြေတော့လည်းဒီတိုင်းပဲမျက်လုံးလည်းဒီတိုင်းပဲနားလည်းဒီတိုင်းပဲခွေးပြောတာရှင်းလားသာဓုသမီးတို့မှာကိုတန်တာကိုရှိတယ်ကိုမတန်တာကိုရှိတယ်ကို weak point ကိုရှိတယ်လေ weakness ကိုသိတယ်လေကိုအားနဲ့ချက်ကိုကိုကပဲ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 ထားတာကိုကပို့ဆိုးကုန်ဟိခြေတမ်းပဲပြောကြဆို6ဘာသာရှိတယ်ကွတဘာသာအားနဲ့ရင်များသောအားဖြင့်ကတော့တင်ချာနဲ့အင်္ဂလိပ်စာပြန်ရင်ပေါ့တင်ချာအတတ်နဲ့သူကကျက်စာရော့သွားတယ်ကျက်စာအတတ်နဲ့သူကတွက်စာရော့သွားတယ်ဆိုပြီးတော့အဲ့ဒီတစ်ဖက်အားနေတာကြီးကိုပဲမလုံရင်မလုံရင်နဲ့သူကဘာဖြစ်တော့ကြောက်ဟုတ်တယ်မလားအခုသမီးရဲ့ဆန္ဒအာတာတာကိုသိတယ်ပြင်းတာလည်းကိုသိတယ်ပုဗ္ဗတဏမတွဲနဲ့ကိုအားနေချက်ကိုကိုမသုံးတာမဟုတ်ကိုအားနေချက်ကိုကိုကြိုက်နေတာတင်ချာကိုတွက်တာစိတ်မပါဘူးအားနေတယ်ဆိုရင်မလီ तू မရလဲနေအင်္ဂလိပ်စာဆို तू များထက်သားတယ်ဘဒုဆိုဘာသာလဲဆိုပြီးတော့အဲ့ဒါလို့တစ်ဖက်မှန်အာတန်လုံးတာနဲ့ခိုးဘက်ကကိုအားနေချက်ကလူလိုပါဖြစ်လေအလုံးအောက်ထိရောက်သွားရောတရုတ်သမီးတို့အချိန်မီသေးတယ်ဘေယောညာကိုတန်ဖို့တန်အောင်လုပ်ဖို့အချိန်ရှိသေးတယ်ကိုအားနေချက်ကိုသိတယ်ဟုတ်လားရှင်းမလားဖြူချားတယ်မဟုတ်ဘူးအခု present မှာကိုပဲအရေးကြီးပါတယ်လက်နှစ်ဖက်လုံးရှိဘာလို့မတန်အောင်မှာတော့ဟာဖုံဖုံကညာဘေယောရေးတတ်လားဘေဘေလောရေးတတ်လားထက်ကြွားလိုက်အောင်မယ်ယူခဲ့စာအုပ်နှစ်အုပ်ဘောပင်နှစ်ချောင်းတပြိုင်နဲ့နှစ်ဖက်လုံးရေးလို့ရပါတယ်အလုံးထိကျင့်ထားခဲ့ပါတယ်ကြည်တဲ့နှောင်းကတငယ်ချင်းအပြင်ကိုခဏတွားရင်သူ့ဆောက်ကောက်ရေးပြတာနှစ်ဖက်မရေးတာတော့ကြာပြီဒါပေမဲ့ခုရေးရဲပါတယ်ဒါဆိုရင်ကိုကိုကိုဘာလို့အားနေချက်ကိုတပ်ပြစ်ချင်တာလဲဘာလဲကိုအားသာတာမှလှုပ်ချရတာလဲဟာကိုဝါသနာကိုလှုပ်မယ်ကိုကဒီအရွယ်တွေဆိုမိဘနဲ့ပြဿနာဖြစ်တာဘာကိစ္စအတုံးဆိုရင်ကိုဝါသနာပါတာမလှုပ်ရလို့ကိုဝါသနာပါတာမလှုပ်ရလို့ဝန္ဒနာပါရလုတ်တော့ဝန္ဒနာပါရက subject တစ်ခုပဲလောကမှာသင်စရာ subject တွေအများကြီးအကုန်တက်ပြတာနဲ့တူတူပဲဝန္ဒနာပါလဲလုတ်မပါလဲလုတ်သိပလားတနာပါတယ်မျက်နှာလေးတွေခုမှဩကဲနောက်တယောက်မင်္ဂလာပါဖုံဖုံအေးမင်္ဂလာပါတမီးတပီတော့မှာနာမည်ကတော့ဆောမြဆန္ဒလို့ခေါ်ပါတယ်တတိယမှာ future plan နဲ့ပတ်သက်ပြီးတော့နည်းနည်းလေးပြောချင်ပါတယ်ဖုံဖုံညီမနှစ်ယောက်ရှိတာလားမရှိပါဘူးဖုံဖုံစောမြတ်နန္ဒာဆိုတာရှိဘူးလားမရှိပါဘူးအဲ့ကဲမရှိပြောတမီးပြောတမဖုံဖုံအဲတတိယမှာ future plan နဲ့ပတ်သက်ပြီးတော့ကြာတော့တတိယမှာလုံနေရလေးတစ်ခုရှိရယ်ပေါ့နော်အဲအဲ့ဒီဟာက तू ကစာရေးပြီးတော့ future plan ကိုရေးရပါဖုံဖုံအဲ့အဲ့တဲမှာဟိုဖေဟာပါလဲဆိုလို့ရှင်ဆရာတော့ဖုံဖုံဟောတော်မူထားတဲ့ဒုံလဘ110ဘာလုံးကိုအဲ့တဲမှာပါနေပါတယ်ဂုံကောဘောကခုနအဲနောက်ပြီးတော့ဘောကခုနအာရောချတီလာမိဋ္ဌအဲနောက်ပြီးကြတော့ပညာဘဟုသစ္စာတက္ကဓမ္မအဲတပါးတော့မေ့သွားတယ်ဖုံဖုံကိုကိုပါပေါ့ဆယ်ပါးရှိရတယ်တပါးဖုံဖုံထားလိုက်ကွယ်ဖုံဖုံမေ့လိုက်အဲတပါးမိဋ္ဌဖုံဖုံ
ไอ้เสบาลงป่าบาเลยบ่เนาะไอ้ตะบี้ออกมาชีสาไปก็ตัวบลาวชิมเลยตะมี้อ่ะเบเจ้าเลยตะมี้ก็ญมาษาเนี่ยจ้องพี่บาเลยพ่อๆเออๆเออละอะไรยังบอกเลยเอ้ยหอบไปเอ้ยญมาพ่อๆไอ้สาจ้องก็64จ้องชีบาเลยพ่อๆอะไรกูตะมี้อ่ะ2ไร่ชีบาเลยพ่อๆตะคายิ้งนายั่วจ๋าบาเลยพ่อๆบลาวที่อย่างยีเลยဆိုလို့ရှင်จ้ะတော့ရက်90จ่อทัวบาเลยพ่อๆสาอုပ်3อုပ်บ่เนาะพ่อๆไอ้คํามาจ้ะတော့บลูဖြစ်ล่ะเลยဆိုดีหาโอไม่เย้เบ้เนี่ยกูเว้ยหม่านชื่อมากุ๊กๆๆจี้ไล่ไปสวนเนี่ยไอ้สาแล้วเนี่ยตะบี้တော့มาญะลงน่ะมาป่อနေบาเลยพ่อๆไอ้คํามาเฉิงย่าบลาวผิดตัวแล้วဆိုတော့นายอยู่อ่ะไปเสียมาโลเว้ยเนี่ยตะนี่โอ5นาทีโตหมด6นาทีไปยုံเลยตะบี้တော့มาฟิวเจอร์แพลนเนี่ยตะบี้တော့มาเมียนနေบาเลยพ่อๆไอ้ตัวจ้ะหมดบลูဖြစ်แล้วဆိုတော့ตะบี้တော့มาโมเล่นมีสวนเนี่ยเฮ้ทุกผิดเสียตะเสยหยุดเตအနောက်ဘက်ကမှာတပီးတော်မရဲ့အဲ့ future plan ကိုရွတ်ပြီးတဲ့အခါမှာမြေတားတော့ရွတ်တယ်အဲ့ခါမှာတပီးတော်မရဲ့စိတ်ကအရန်ကိုတက်ကြွပြီးတော့အဆင်ပြေပါတယ်ဖုံဖုံတပီးတော်မအဲ့လိုပဲနေတိုင်းပဲဖြတ်တန်းနေပါတယ်တပီးတော်မရဲ့ရွယ်ချက်ကအရန်ကြီးရတဲ့ကြောင့်မဟုတ်လို့အခုလောလောဆယ်နဲ့နှိုင်းရှင်လို့ရှင်အရန်ဝေးပါတယ်ဖုံဖုံဒါပေမဲ့တပီးတော်မယုံကြည်နေပါတယ်အဲ့ plan ကြီးကတပီးတော်မတော့ပြည်လာမယ်ဆိုတာကိုယုံကြည်နေပါတယ်ဖုံဖုံအဲ့ထဲမှာပါတဲ့စာချောင်းလေးတစ်ချောင်းကိုတပီးတော်မရွတ်ပြချင်ပါတယ်ဖုံဖုံကျမဟာကောင်းမွန်တဲ့စီးပွားရေးမှာတဆင့်လူငယ်များပညာတက်မြောက်၍နိုင်ငံအကျိုးပြုနိုင်ရန်ဦးဆောင်ပေးသူဖြစ်တယ်။ကျမအင်မတန်ဂုဏ်ယူတယ်။ကျမဟာတမိုင်းတစ်ကိုဖော်ဆောင်သူလူသားတစ်ယောက်ပါပဲ။အဲ့ဒါတပည့်တော်မှာအရန်ကြိုက်တဲ့နောက်ဆုံးစာကြောင်းလေးပါဖုံဖုံ။အဲ့ဒါကြောင့်မဟုတ်လို့ဒီကလေးတွေကိုလည်းပြောချင်တာကတပည့်တော်မှာလှုပ်တဲ့လှုပ်ရက်ကမှန်တယ်ဆိုလို့ရှိရင်လေကလေးထဲမှာဖုံဖုံတော့ပါတယ်နော်။ပြောတယ်မီးပြောပြအဲ့ဒီလိုလေလုံးစေခြင်းပါတယ်ဖုံဖုံတကယ်လို့မှားရဲဆိုရင်လည်းဖုံဖုံရဲ့အဆုံးအမနာခံမှုအတင်ပါပဲဖုံဖုံဟုတ်ပြီကျေးဇူးပဲတမင်ဖုံဖုံကဒီလိုသားတို့တမီးတွေနဲ့တွေ့ပြီဒီလိုကလထိုင်မော်ထိုင်ပြီဒီလိုပြောတဲ့အခါပလင်မော်ထိုင်ပြီတရားဟောတဲ့အခါတအားရည်ခြင်းလားอ๋อยีร้องไม่ยีอ่ะดิตัวนั้นต้ายีจินน่ะไอ้ยีจินไส้เปี่ยวลาดา10เนรอบเว้ยสิเปี่ยวลาดิลูกก็ไม่รู้ตะคายีดีดิบายีดาแลสรอกงาสไกต้อเมียวกะต้อตะบันยัวสรเต้อยัวกะต้อดาสรงาหลูกองกะเมียวกะสรโหหลูกองนี่โหงาเสียหลุ่นนี่เด้အဲ့တော့ဘုံဘောကြိတ်ကြိတ်ရည်တာ gain တောသားပါတောသားပါတောသားမလို့လက်မထောင်ရဲတာမြို့သားဆိုရင်ခြိမပဲထောင်မယ်ဒီသမီးကိုယေရှုတင်ပါတယ်အတိတ်ဆိုတာကပြီးသွားပြီဆိုတဲ့အယူအဆကိုဘုံဘောလက်မခံပါအောင်ဘုရားဘာသာကလည်းလက်မခံဘူးဖခင်အဆုံးမလည်းလက်မခံပါအောင်ရှိရှိလုတ်ခဲ့တာဒီဟာနောက်နောက်ကိုအများကြီးကျေစုပြုပါတယ်တကယ်ပြောရင်ဒီလိုနေရာမျိုးဒီလိုကြောင်းကြီးဖြန့်စင်းပြီးတော့ဒီလိုနေရာမှာထိုင်ပြီးဆိုတာဖုံဖုံငယ်တုန်းကဘယ်သူကယုံမှာတော့ဖုံဖုံဘောင်းမီတိုလေးနဲ့ပြီးရွာတဲ့ပြီးနေတဲ့အချိန်ဘယ်သူကယုံမှာတော့မန္တလေးကြီးတဲ့အောင်ကျောင်းကိုတက်တဲ့အခါမှာစကိုင်းကခုံပဏ္ဏနာမည်ကြီးတယ်ခုံပဏ္ဏဂွင်းတို့ကြီးစီးပြီးတော့ကျောင်းအပေါ်တမှာဂလောက်ဂလောက်နဲ့သွားနေတဲ့အကောင်ကိုဒီလိုဖြစ်မယ်လို့ဘယ်သူကယုံပါတော့တကယ်တမ်းကျတော့ future ကိုဘယ်သူက create လုပ်တာလဲဆိုတော့ future life is a created by the past and present man အတိတ်ကပြီးသွားတာပါပဲဆိုရင်အဲ့ဒီလူအတွက် future ကဘလို့ကောင်းမလဲfuture အတွက် creator မဖြစ်နိုင်ဘူး future အတွက် leader မဖြစ်နိုင် follower ပဲဖြစ်နိုင်တယ်အတိတ်ဆိုတာကလည်းအတိတ်ရဲ့လို့ဒီလိုတတ်တတ်ကြီးစုပုံပြီးနေလို့ရတဲ့ဟာမှမဟုတ်တာအခုပစ္စုပန်သေးပြီခဏနေတော့အတိတ်ဖြစ်တာအတိတ်ကိုပယ်လို့မရဘူးဒါသာတို့သမီးတို့ဒီအရွယ်မို့လို့ငါးတန်း6 sorry ငါးတန်း6တန်းဆိုရင်ငါးတန်း6တန်းအရွယ်ကြတော့ပြောရတော့မှာဘုမောင်းငါးတန်း6တန်းကလေးကသောဘုရား EDP အရဟံရွက်ခဲ့တာဘသူတင်ပေးတာဘသူတင်ပေးတာမဟုတ်ဘူးစိတ်ထဲပေါ်လို့ရွက်တာဘာသိတော့ဘာမသိ
အမြဲယွတ်ခဲ့တာအမြဲယွတ်ခဲ့တာဘလို့သူယွတ်တုံးဆိုရင်လူကိုရဆိုအတန်ထွက်ယွတ်တယ်လူရှိဆိုရင်အတန်တိတ်ယွတ်ထမင်းစားရင်လည်းယွတ်နေတယ်ထမင်းဝိုင်းရင်လည်းယွတ်နေတယ်ကုန်းကုန်းပြောလိုက်မယ်တချို့မသိပါဘူးကိုကဖះဆာတွေဘာတွေလောက်ပဲသိတယ်ခုလိုအတိတ်ပဲလည်းမသိအင်းသာတည့်ရင်အောင်ယွတ်တယ်မြကမ်းမင်းနေရေးတဲ့ဒိုင်မင်ထိုးချတယ်ဒိုင်မင်ထိုးရင်လည်းယွတ်တယ်ရည်ထဲမှာ3မိနစ်5မိနစ်နေနိုင်တယ်ဆိုရင်ရည်ထဲမှာငုတ်တုတ်ထိုင်နေတယ်ဟိုးအောက်ထဲထိုးချတော့ငုတ်တုတ်ထိုင်ပြီတော့ဝိုင်ဒီဗရန်တော့ဝိုင်ဒီဗရန်တော့ဝိုင်ဒီဗရန်အဲ့လောက်ထိရွတ်ပါတယ်အခုသာသနာပေါင်းရောက်မှဝိသုဒ္ဓိမဲ့အထာဂရဆိုတာပထမဦးဆုံးထာဂရကြီးအခုခုလက်ရှိမှာပေါ့လေအဲ့ဒီထဲမှာဗုဒ္ဓနုဒ္ဓတိပွားတာဘယ်အစလဲအဲ့ဒီသောကွာဣတိပိအရဟံကစလာလေဖုံးဖုံးသိပါဦးဒါအရင်ဘဝကဘယ်လောက်ရွတ်ခဲ့မှန်းမှမသိတာလေပြောချင်တာကတော့ဒီသမီးပြောတော့ဒီသမီးရဲ့ဆန္ဒ तू က future plan အတွက် तू ကကြိုပြီးတော့ဒါတလို तू စိတ်ဆန္ဒရှိတယ်မဖြစ်နိုင်ဘူးလားဆိုဖြစ်နိုင်တာပဲဖြစ်နိုင်တယ်လို့ယုံရမှာပဲဒါလေးရွတ်နေရင်ကိုစိတ်တက်အားကောင်းတယ်လေဖုံးဖုံးဆိုကြည့်တော်တာအစ်စ်လန်တို့ရင်တို့ကြည့်သူလေတော်တာဘလို့နေလဲတကယ်တမ်းကြတော့ပစ္စုပန်ကအတိတ်ဖြစ်သွားပြီတော့အတိတ်ကအလကားမဟုတ်ပါဘူးအတိတ်ကအလကားဆိုရင်ပစ္စုပန်นี่လည်းအလကားဖြစ်မှာပေါ့တကယ်တမ်းအနာဂတ်ကိုအဲ့ဒီပစ္စုပန်ကဖြစ်သွားတဲ့အတိတ်တွေကပဲဖြန့်စင်းတာပါအတိတ်တွေကပဲဖြန့်စင်းတာပါအဲ့ဒါလိုပဲအနာဂတ်ဆိုတာကလည်းပဲဒီပစ္စုပန်ကိုကောင်းအောင် तू ကလမ်းဖြန့်စင်းတယ်ရည်ရွယ်ချက်ရှိမှလည်းပစ္စုပန်ကကောင်းနေတာလေဒီပစ္စုပန်ကပဲအတိတ်ဖြစ်ပြီးတော့အနာဂတ်ကိုပြန်ဖြန့်စင်းတာလေဒါမို့ဒီသမီးရေးသလိုရှိသလိုတခြားသားတွေသမီးတွေလည်းဒီလိုအကျင့်မျိုးတွေရှိမှာပဲကိုယ့်ကူကောင်းတဲ့အကျင့်တွေဖြစ်ဖို့အရေးကြီးပါတယ်အဲ့ဒါလိုပဲဖုံမုံကတော့ပြောချင်ပါတယ်ကဲနောက်တစ်ယောက်ဟုတ်အေးဒီနားဟုတ်မင်္ဂလာပါဖုံမုံဟဲ့မင်္ဂလာပါတပည့်တော်မနက်ကမမေးလိုက်ရလို့ပါလေဖေဟာတပည့်တော်ဟိုမိသားစုပြဿနာပါဖေဟာတပည့်တော်ဟိုဟာဖုံဖုံမနက်ကပြောတဲ့အတိုင်းဖေဟာဟိုဟာအဖေဟိုပေါ့နော်အဖေဘာလို့ဒီလိုလုပ်တာလဲဆိုရဲဟာကိုတွေးမိလို့ရှိဒါနှာခေါင်းအရင်လို့ပြီးရင်မျက်ရည်ကဒါလေးနဲ့လို့ကတဗီထိုင်ဖုံဖုံပြောမယ်ကျေးဇူးတင်ပါတယ်အဖေဘာလို့ဒီလိုလှုပ်တာလဲအမေဘာလို့ဒီလိုလှုပ်တာလဲသာရိသမီးတွေကလိန်မာလာရင်လိန်မာတဲ့ဆိုတဲ့စကလုံးထက်အတိတရားဝင်လာရင်အတိတရားဝင်လာရင်အတိညာရလာရင်အဲ့ဒီအတိညာနဲ့ပဲသူကမြင်မြင်သမျှကိုလိုက်တိုင်းတော့မြင်မြင်သမားကိုလိုက်တိုင်းတော့တာသမီးတွေကဘသူပဲတိုင်းတာများလဲဆိုရင်အဖေမေပဲတိုင်းတာများတာပေါ့အဖေနေအမေနဲ့ပဲအနေများတာပေါ့ငါသာဆိုဒီလိုမလုပ်ဘူးအဖေမေတွေကဘာလို့ဒီလိုလုပ်တာလဲအဖေကဘာလို့လုပ်တာလဲဒီလိုအမေကဘာလို့ဒီလိုလုပ်တာလဲလို့အဲ့လိုဖြစ်တတ်တယ်အဲ့လိုဖြစ်တာကိုများသောအဖြစ်ဘာသာရေးဘက်မှာပြောကြတာကတော့ဖုံးဖုံးတော်မင်းကပြောသေးတယ်လေအခုတို့ဖြစ်တဲ့ပုံစံမျိုးပြောတာလေကိုလိုဘာမပြည့်လို့အဖေငါသာဆိုရင်ငါသာဆိုရင်လို့မနေ့ကပြောခဲ့တာမျိုးကုသိုလ်ဖြစ်အောင်ပြောရင်တော့ငါသာဆိုရင်အဖေမကောင်းတာလုပ်တယ်လို့မျိုးငါမလုပ်ဘူးငါသာဆိုရင်အမေမကောင်းတာလုပ်တယ်လို့မျိုးငါမလုပ်ဘူးအဖေမကောင်းဘူးအမေမကောင်းဆိုခိုးလို့ကြီးတွေပြောတာမဟုတ်ဘူးလေအဲ့ဒါမျိုးစိတ်ကဖြစ်လာတယ်ဆိုတော့အသိဉာဏ်လေးတိုးလာတာအသိဉာဏ်လေးတိုးလာတာနဲ့အမြအဲ့ဒီအသိဉာဏ်နဲ့ပဲလိုက်တိုင်းတယ်တိုင်းစီကဘသူရှိမှာအဖေတိုင်းမှာပေါ့အမေတိုင်းမှာပေါ့သမီးတွေဆိုရင်ဘသူပိုတိုင်းတာများလဲအဖေပိုတိုင်းတာများတယ်အဖေပိုချစ်တာဟုတ်သားတွေဆိုရင်အမေပိုတိုင်းတာများတယ်ဒါအပြစ်မဟုတ်ဘူးလေသမီးလိုချင်တဲ့အဖေကိုဒဲဖြေလိုက်ရင်အဖေဘာလို့ဒီလိုလုပ်တာတော့ဆိုအဖိုးလုပ်ခဲ့လို့အဖေဘာလို့ဒီလိုလုပ်တာလဲဆိုတော့အဖိုးရဲ့အဖိုးကလုပ်ခဲ့လို့အဲ့ဒါ new generation ကိုကောင်းတဲ့ကောင်းအောင်လုပ်တဲ့အခါမှာဟိုကဆင်းလာတဲ့ဒီ flow
အတိုင်းတော့သွားလို့မရတော့ဘူးလေအဲ့လိုသွားလို့မရတော့အဲ့လိုသွားလို့မရရင်ဘယ်လိုသွားမလဲကိုကိုတိုင်းတော့မှအသိဉာဏ်တိုးလာရင်အဖေအမေ flow အတိုင်းမသွားတော့ဒါအပြစ်မဟုတ်ဘူးနော်အဖေအမေ flow အတိုင်းကနိုင်ကြမယ်ဆိုရင်မသွားနိုင်ဘူးအဲ့ဒါလိုမျိုးအဲ့ဒါကို flow ပြောင်းပြစ်တာအဖေမေဖလိုးတိုင်းမသွားနိုင်ဘူးအဖေမေဖလိုးကကောင်းနေတယ်ကိုကမကောင်းခြင်းလို့ဆိုတာတော့ဒါတော့မလုပ်သင့်ဘူးပေါ့။နော်အဖေဘာလို့ဒီလိုလုပ်တာလဲအမေဘာလို့ဒီလိုလုပ်တာလဲဆို genetic အနေနဲ့ပြောရင်သူ့အဖေအဖေအဖေတွေလုပ်ခဲ့လို့သူ့အမေတွေလုပ်ခဲ့လို့နောက်တစ်ခုအပူလေးထည့်ပြောလိုက်ဦးမယ်ဟုတ်မလား။အဖေနဲ့အမေနဲ့ဘာလို့ဒီလိုဖြစ်နေကြတာတော့ဘုံမွန်နေရီမှာတရားလိုက်ခေါ်တယ်ဆယ်တန်းနေပေါ့အဓိကအဖြစ်ဆယ်တန်းနေဆိုရင်တချို့သားတွေသမီးတွေကြုံမှုမှာပါအရင်တော့ကဆိုဘုံဘုံကမေခွန်ပေးတယ်ဆယ်ဘုံမေးမယ်ဟာဆိုအပုတ်20ယူဆယ်ဘုံလုံးပါတယ်15ဘုံယူရင်10ဘုံလောက်တော့ပါတယ်နောက်တော့လုံးမပေးနိုင်တော့ဘူးမအားလို့အခုနေဒီမှာလိုက်ခေါ်ရင်ねဖုန်းနံပါတ်ပေးခဲ့ပြီးတော့လှမ်းလှမ်းဆက်တယ်လှမ်းဆက်တော့ဟာတားနာမည်ဘယ်သူပါသမီးနာမည်ဘယ်သူပါစာချက်လို့မရလို့ဆိုတခွန်းနဲ့ပဲပြောလိုက်တယ်သမီးဘယ်စာချက်လို့ရမှာတော့အဖေနဲ့အမေတက်နေတာကိုသမီးကစိတ်ညစ်နေတာကိုဟုတ်တယ်ဖေဆိုငိုရောအဲ့လိုငိုတော့ဒီတ िश ူကလှမ်းပေးလို့မရအောင်ဖုံတယ်ဖုံနေကြတော့အဲ့ကြဘာပြောလိုက်ရတယ်ဆိုအဖေနဲ့အမေသူ့အတူတက်ချင်တက်ပါစေကိုနဲ့ပါဆိုင်တော့ကိုကစာမူဝဲနဲ့တက်ရမှာလေဟုတ်တယ်မလားအဲ့ဒါလေးကိုဘာလို့အပင်မခံနေတာလဲသမီးရဲ့သမီးစာချက်လို့မရတာအဖေနဲ့အမေနဲ့တက်လို့မဟုတ်ဘူးကိုမဖြစ်ရှင်းနိုင်တဲ့ပြဿနာကြီးတွေဝင်ပါနေတော့အဖေနဲ့အမေနဲ့ဘာလို့တတ်တာတော့ဆိုသူတို့ယူတော့ကဘာလို့ယူတာတော့ကိုသိလို့လားကဲကျင်းနေတော့နော်သမီးနော်ဟုတ်ပြီလားကဲဟိုခုနောက်ကိုမိုက်ပေးလိုက်လမ်းလိုက်ကဲနောက်တရားဟိုခုနောက်ကမိုက်ကျိုးမိုက်အော်အေးဟုတ်ပြီဟုတ်ပြီဟုတ်ပြီမင်္ဂလာပါဖမအော်သမီးကနောက်ကြတယ်ခဏလေးနော်သမီးနော်ဟိုဟိုပါအေးဟုတ်တယ်လေစီပါအေးဟုတ်မင်္ဂလာပါဖေ။အဲတပည့်တော်မှာဟိုရန်ကုန်နောက်ပိုင်းနီးပညာတက္ကသိုလ်က BEC နဲ့ကျောင်းပြီးထားပါရဲ့ဖေ။အခုတပည့်တော်ကအခုပေါ့နော်ဒီ BEC နဲ့ကျောင်းပြီးထားပါမယ်။ဒီ engineer အလုံးနဲ့မလုပ်ချင်ဘူးဖေ။ဟုတ်တပည့်တော်မှာတခြားဘက်ကိုစိတ်ဝင်စားရဲ။အဲ့ဟာကြတော့အခုကမိဘနှစ်ပါးတော့တပည့်တော်မှာဘာလုပ်လို့ဆိုပြီးတော့ဖွင့်ပေးထားရဲ့ဖေ။ဘယ် career ရွေးရွေးပေါ့နော်။ခက်တာအဲ့ဒီယင်းကြီးရဲ့တချို့ဆွေမျိုးတွေကကြတော့ဒီကေရာနဲ့ပဲသူကဆက်လုပ်စီနေတယ်မတန်ဘူးပေါ့နော်တပည့်တော်မတော်ကဟို6နှစ်တက်ခဲ့ရတဲ့ခါကျတော့မတန်ဘူးဆိုပြီးတော့ပြောနေကြတယ်ပြီးတော့တငယ်ချင်းတွေကျတော့လည်းသူတို့ကလည်းမတန်ရင်သူတို့တင်လို့ဟိုတငယ်ချင်းတွေကျတော့လည်းတပည့်တော်ကပေါ့အခုစဉ်းစားထားတာကတပည့်တော်မလုပ်ချင်တဲ့အပိုင်းကိုလုပ်ဖို့ကကျတော့2နှစ်လောက်ကိုကဟိုအဆင်ပြေလို့ပေါ့နော်ဂျုံတဲ့နေရာမှာလုပ်ပြီးတပည့်တော်မတင်တဲ့နေပါတယ်တက်မယ်အဲ့လိုမျိုးကိုဟာကိုစူးစမ်းပြီးတော့ကေရီယာချိန်းမယ်လို့စဉ်းစားထားတာပေါ့နော်တကယ်ကြီးနေကြတော့ तू ကပြောတယ် तू နင်းဒီဓာကြီးကို6လတောင်တက်ထားပြီးတော့မတန်ဘူး तू တော့လည်းမတန်ဘူးပြောတာပေါ့နော်ဟိုပတ်စံလဲကုန်တယ်ချိန်လဲကုန်တယ်ပေါ့ဒီကေရီယာကိုဒီအထိရွေးလာပြီးမှပေါ့နော်အဲ့လိုမျိုးပြောကြရတယ်တပည့်တော်မတပည့်တော်မဒီလိုလုံးမယ်ဆိုပြီးတော့ဆုံးဖြတ်ချက်တော့ချထားတယ်ဒါမဲ့လေအဲ့လိုမျိုး stress နဲ့ဖြစ်တယ်ပေါ့နော်ဟိုစိတ်မျိုးတွေကလည်းဥမာလာစာကတပည့်တော်မကအနည်းဆုံး reception customer service ပေါ့နော်အဲ့အပိုင်းလောက်ကစားပြီးတပည့်တော်မလုံနိုင်တယ်ဘယ်နေရာဖြစ်ဖြစ်လုံနိုင်တယ်ကိုယ်တို့အတွေ့အကြုံရမယ်ဆိုရင်ပေါ့အဲ့တို့ကကြအဲ့လိုမတွေ့ဘူးဗျာလာစာကနည်းတယ်3,800ဟို2,000ဝန်းကျင်လောက်နဲ့မတန်ဘူးပေါ့နော် engineer ဘီးဘွဲရထားပြီးတော့ဒါမဲ့တပည့်တော်မဘီးဘွဲနဲ့လုံမှာမဟုတ်တဲ့အတွက်တပည့်တော်မအောက်ချီအစားပြီးလောက်ကမှာပဲလို့တွေးထားဟဲ့အဲ့လိုခါကျတော့တိတ်ပြီးတော့ဟို stress ဖြစ်တယ်အဆင်မပြေဘူးဗျဘုံဆိုရင်ရောဘယ်လိုမျိုးအကြံပေးခြင်းလဲမသိအားလေးသိခြင်းလို့ပါဟုတ်အကြံလဲပေးခြင်းလဲရှိတဲ့အကုန်လုံးလဲပေးလိုက်ခြင်းလဲနော်အေးကျေးဇူးပဲထိုင်နေဘာလို့သမီးတို့ကြောင်ပိခါစားဆိုဒီလိုပါပဲဘယူးထားကြလဲဒီသမီးရဲ့မိကွန်ဒီသမီးလိုလာတဲ့အကြံပေးချက်ပေးရတော့မယ်ပြေးတဲ့ခါမှာအကြံပေးတဲ့ဆိုတဲ့ခါမှာဒါဒီအရှုပ်ဒီကိစ္စပေါ်လာပြီပေါ့ဒီကိစ္စပေါ်လာတဲ့အခါမှာနံပါတ်1စီးပွားရေးစီးပွားရေးဘက်ကနေပြီးတော့အကြံပေးမှလားလူမှုရေးဘက်ကနေအကြံပေးမှလားဂုံသိပ်ဖက်ခါဘက်ကအကြံပေးမှလားခုဘုံမပြောတာလက်ခံနေနော်
အကြောင်းအရာတစ်ခုပေါ်လာရင်အကြံပေးမဲ့သူကအဲ့လိုပဲစဉ်းစားရတယ်လေအခုဒီကိစ္စမှာဆက်နွယ်နေတာအများကြီးလေလူမှုရေးဆိုတဲ့မိဘနဲ့ဆွေမျိုးသားချင်းတငယ်ချင်းတွေလည်းပါတယ်ပညာရေးဆိုတဲ့ကိုတင်ထားတဲ့ပညာရေးဆိုတာကြီးလည်းပါတယ်စီဝါရေးဆိုတဲ့လာစာဆိုတာလည်းပါတယ်ဂုံတိတ်ခါဆိုတာလည်းပါတယ်ဘယ်ဘက်ကနေကြည့်မှလဲအဖြေပေးဆိုချက်ချင်းပေးတာမျိုးတော့ဘုံဘုံတော့ဝါသနာမပါဘူးဒီစကြချင်းပေးတဲ့အခါမှာအကြံဉာဏ်ပေးတဲ့အခါမှာကြာတော့ advice လုပ်တဲ့အခါကြာတော့ဒီလမ်းဒီလိုရှိတယ်ဒီလမ်းဒီလိုရှိတယ်ဒီလိုသွားရင်ဒီရောက်မယ်ဒီလိုသွားရင်ဒီရောက်မယ်ဒါပဲပြောလို့ရတယ်လေကိုလုံးမှာမဟုတ်ဘူးလေနှမျိုးစရာကြီးလို့ပြောတဲ့အကြံပေးတဲ့သူကဘာအတွက်လဲဂုံတိတ်ခါအတွက်လားပညာရေးအတွက်လားစီးပွားရေးအတွက်လားဘာအရေးအတွက်လဲအဲ့ဒီမှာနေစဉ်းစားကြည့်လိုက်ဒါဆိုတာတို့သမီးတို့ကအကောင်ပြရင်ဩကောင်းတယ်အရေးထင်အကောင်ကြီးပြမှာတော့အရေးကဘာလို့ရတော့မှာအရေးပြရင်အကောင်အရေးပြရင်အကောင်ထင်တော့ပြောစရာမလိုတော့ဘူးအဲ့တော့ကိုကိုတိုင်ကသူများကို advice လုပ်တော့မယ် suggestion ပေးတော့မယ်ဆိုရင်ရောဒီလိုလေးခွဲမပေးသင့်ဘူးလား advisor ဆိုတာကဒါလုပ်ပါလို့ညွှန်ရတဲ့instructor မဟုတ်ဘူး instructor ကညွန်လို့ရလို့ကိုညွန်ကြရမှုလို့ခေါ်တာလေအကြံပေးတဲ့သူကအကြံပေးတာပဲအကြံပေးတဲ့ပုဂ္ဂိုလ်ဟာ session တစ်ခုတည်းကိုနေလို့မရအောင် subject တစ်ခုတည်းမှာနေလို့မရအောင် issue တစ်ခုပဲ point of view အများကြီးကိုမြင်ပြီးတော့မှအဲ့လိုရှင်းပြမှရတယ်ဘုံဘုံကဒီလိုပဲပေးချင်တာလေအဲ့ကြတော့ကာယကရှင်ဖြစ်တဲ့သမီးကလူမှုရေးအာတ္တမာလားစီးပွားရေးအာတ္တမာလားပညာရေးအာတ္တမာလားကိုဘာနဲ့ဘဝကြီးကို future plan ကိုလိုချင်တယ်လေတမိဘမူတည်တာဟုတ်မလားအဲ့လိုပဲအကြံပေးချင်ပါလေဟုတ်ပြီနောက်ထပ်မိုက်တစ်လုံးဩအေးဒီတမိဆောက်တော့မတည့်မောအာတမိနေဦးဒီတမိအဲ့အဲ့နောက်နည်းဆောက်ဘယ်သူမှမကြည့်နိုင်လို့မလို့နော်ဒီတမိလေးပေးတာဟုတ်သူကအရင်တမိကနောက်ကမဟုတ်လို့နော်မဟုတ်အေးဟုတ်ကဲ့တမီးပြောချင်တာကတော့တမီးဒါတိခဲ့တဲ့6တန်းနှစ်လောက်ထဲအစပြီးတော့တမီးစိတ်မှာဖြစ်တာပေါ့တော့တမီးကတခုခုပေါ့အရာတခုခုလုပ်မယ်ဆိုရင်ဆိုရင်လည်းရန်ကြည့်ပါလေခမို့ဟုတ်ရတယ်တမီးကအရာဘယ်ဖာမဲဖြစ်ရမှာဖာမဲကိုအောင်မယ်ဆိုတော့သိဒါပေမဲ့တမီးကမလုပ်နိုင်ပါဘူးတမီးမဖြစ်ပါဘူးဆိုပြီးတော့အစိုးရပဲရန်ကြည့်ရအေးဖို့ရပဲရတင်ငယ်မှုရပေါ့နော်တခုတငယ်ချင်းတွေနဲ့ဆက်ဆံတဲ့အခါအဲ့လိုတင်ငယ်မှုတွေပေါ့နော်အေးဖို့ရပဲနဲ့တင်ငယ်မှုတမီးဖြည့်ပြောက်ချင်ပါတယ်ဘုံမောကျေးဇူးပဲတမီးထိုင်တားတို့တမီးတို့ကိုအခုလိုမျက်နှာစုံကြီးတားတွေရောတမီးတွေရောတွဲပြီးတော့ပြောစရာတွေစကားအများကြီးရှိတယ်နောက်တစ်ခုကသမီးတွေကြီးပဲတတ်တတ်ပြောစရာစကားတွေလည်းအများကြီးရှိတယ်။သားတွေကြီးပဲတတ်တတ်လည်းပြောစရာစကားတွေရှိတယ်။ဘာဖြစ်လို့တော့ဆိုရင်ဖုံဖုံကဟိုဒဲဆိုတာလေးထည့်ပြောမယ်တဆင်ကြာတစီသိမသေးကြတဲ့ဟာမျိုးပေါ့။လွန်ခဲ့တဲ့နှစ်ပေါင်း900လောက်ကပကံရွှေမြို့တော်ကြီးမှာဖုံဖုံကမင်းသမီးအပြူကြီးဖြစ်ခဲ့တဲ့တဲ့တားရီပဲတတ်တတ်ပြောချင်ပါတယ်။တမီးရီကြီးပဲတတ်တတ်ပြောချင်ပါတယ်။တားရီတမီးရီခုမျက်နှာချင်းဆိုင်တွေ့ပြီးပြောချင်ပါတယ်။အခုဒီတမီးပြောတဲ့စကားနဲ့ပြောရင်ဘာလို့စိုးရိမ်စိတ်ဖြစ်နေရတာတော့။သူ့အမေဝမ်းကြတိုက်ထဲမှာနေတုန်းကအမေကအဖေရိုက်လို့တော့ကရောက်နေရတဲ့အချိန်အမေတော့ကနဲ့အမေစိုးရိမ်စိတ်တွေတအားများတဲ့အချိန်အဖေပြန်မလာဘူးအဖေဘာလုပ်နေလဲဟုတ်ကဲ့လားမဟုတ်ဘူးလားလို့အဲ့ဒီအမေစီကစိုးရိမ်စိတ်တွေကဝမ်းကြတိုက်ထဲမှာရှိတဲ့သမီးစီရောက်သွားတယ်အဲ့ဒါလိုပဲသားတွေလည်းရှိတာ
ကိုမိမကိုစိုးရင်အောင်လောက်တာဘာဖြစ်တလေလို့မပြောလို့တော့လည်းပဲကိုရဲ့ generation ကအဲ့ဒီစိုးရင်တဲ့စိတ်ကြီးအကုန်ပါသွားတယ် 100% ပဲ 100% အကုန်ပါတယ်အဖေဆိုတာလွယ်တဲ့ຢာဓူမဟုတ်ဘူးအမေဆိုတာလွယ်တဲ့ຢာဓူမဟုတ်ဘူးလွယ်တယ်ဆိုတာလွယ်လွယ်ရတဲ့ຢာဓူပြောတာမဟုတ်ဘူးဒီ householder ရဲ့တာဝန်ပေါ့လေ house leader ရဲ့တာဝန်ဟာဘယ်လောက်တာဝန်ကြီးတဲ့အောင်မေလဲကိုသားကိုသမီးရဲ့စိတ်ဓာတ်တွေဟာကိုစီရစိတ်ဓာတ်အထူးအဖြစ်သူတို့ဝမ်းကြတိုက်ထဲမှာနေတဲ့အချိန်တုန်းကအမေဘာဖြစ်နေသလဲအဖေဘာဖြစ်နေသလဲအဲ့ဒီဖြစ်တဲ့ပုံမှာမူတည်တာဒါဒီသမီးအပြစ်မဟုတ်ဘူးဖုံးမကဒါတော့မပြောတဲ့တာရီသမီးတွေကိုကြည့်လိုက်ရင်ဘသူမှအပြစ်မရှိဘူးဆိုးတဲ့လူတယောက်မှမတွေ့ဘူးမျက်စိမိတ်တာဆိုးတဲ့သူတယောက်မှမတွေ့မကောင်းတဲ့သူတယောက်မှမတွေ့ဘာဖြစ်လို့တော့ခုဒီသမီးဖြစ်တယ်သမီးအပြစ်မှမဟုတ်ပဲအမေအပြစ်အဖေအပြစ်ဟာအမေအပြစ်တော့ဘယ်ရှိမှာတော့အဖေကသာအဲ့လိုလှုပ်လို့ဆိုတော့အမေအပြစ်ပေါ့ဘာလို့ဒီကောင်ကြိုက်တော့အခုကြာရည်တယ်ခိုင်းသမီးအဲ့ဒါအဲ့တော့အဲ့ဒါလေးကိုနားလည်ပြီးရင်ဘာလို့လို့တော့ကစိုးရင်တတ်တဲ့စိတ်ရှိရင်တောက်ရည်လေးတောက်လိုက်ရည်လေးတောက်တာကစပြီးမစိုးရင်လည်းစိတ်လေးစမွေးထမင်းစားတာကစပြီးမစိုးရင်လည်းစမွေးဘယ်ကသွားရလမ်းရကောင်းမလားညာကလမ်းရကောင်းမလားအဲ့ဒါတော့မတွေးနဲ့လမ်းလျှောက်တာလေးကစပြီးအဲ့ဒီစိုးရင်စိတ်ကလေးဖြောက်เนาะအဲ့လိုလေးပဲလှုပ်စေချင်တယ်နော်အေးဟုတ်ပြီသမီးဟုတ်ပါတက်နေကုန်မယ်အမ်ပြောတပည့်ရောပြောချင်တာတပည့်ရောမှာအမနှစ်ယောက်ရှိရယ်ဖုံဖုံသူများမကောင်းကြောင်မပြောဘူးမပြောဘူးအမ်တပည့်ရော family ကတပည့်ရောဟိုရှိမှာ siblings နှစ်ယောက်ကဟိုအမ်အလိုဘယ်လို main ကလေးပေါ့နော်တဲ့နဲ့တယောက်တပည့်ရောမွေးလာတော့ယောက်ျားလေးထင်ပြီးတော့နမေအစားယောက်ျားလေးနမေထပ်ဦးဆိုပြီးတော့အဲ့လိုပေးရဖျာထွက်လာတော့မင်းကလေးဖြစ်လာမို့လို့မွေးလာတော့လုတ်ပါသမီးရေခဏတော့ပတ်တယ်အဲ့ဒါတပည့်တော်အခုဟိုဒီ teenagers life ဖြစ်လာတဲ့ခါကျတော့မိဘနဲ့တိတ်ပြီးတော့အဆင်မပြေဘူးနော်အာပြီးတော့တပည့်တော်ပြောချင်တာကတပည့်တော်နောက်ဘဝကြရင်ယောက်ျားလေးဖြစ်အောင်မလုပ်ရမလဲလို့ယောက်ျားလေးဖြစ်ချင်စိတ်မွေယောက်ျားလေးဖြစ်ချင်စိတ်မွေအဲ့ဒီစိတ်ကိုမပြောက်ရအောင်ကုသိုလ်လှုပ်တိုင်းလှုပ်တိုင်းကုသိုလ်တွေပို့လှုပ်ပြီးကုသိုလ်ဆိုတာကလူပြန်ဖြစ်ဖို့ကုသိုလ်လှုပ်တိုင်းလှုပ်တိုင်းယောက်ျားလေးစိတ်မွေပြီးတော့လှုပ်ရင်ဖြစ်ပါတယ်ဟုတ်ပြီနော်အောင်မလီနိဗ္ဗာန်သွားခြင်းစိတ်မရှိဘူးလားမသိဘူးကဲနောက်တစ်ယောက်ပြောဟုတ်ပြီနောက်တစ်ဒီနားမိုက်ဒီနားမိုက်ချူချူကဒီနားလည်းပေးလိုက်ဟိုနောက်လည်းပေးလိုက်အောင်သမီးတို့ဒီနားကပြီးရင်ဟိုဘက်လဲ့လိုက်အောင်တော့ဘေးဘက်တွေကိုနော်ဟိုကလူချင်းနေတယ်ဟုတ်တယ်ကဲသမီးဟုတ်ပါမင်္ဂလာပါအေးမင်္ဂလာပါသမီးကတော့သမီးရဲ့အိမ်မက်အကြောင်းပြောချင်တယ်အနာကက်အိမ်မက်ဩငါအိမ်မက်ဆိုလို့ညအမက်တယ်ဟာလားသမီးကအခုအိုင်ယာတက်လာဆိုတော့သမီးရဲ့မိချာနဲ့ပဲသမီးက feed သမီး line တိုင်းပဲသမီးကသွားချင်တယ်အဲ့တော့သမီးတို့အာရဆိုလို့ရှိရင်အဓိကကောင်းတာကတော့မိုဖာပေါ့အဲ့တော့သမီးစဉ်းစားတာသမီးအဓိကဖြစ်ချင်တာမိုဖာသားချင်တယ်ဒါပေမဲ့မိုဖာသားမယ်ဆိုလို့ရှိရင်သမီးတို့တည်တာကတော့ပတ်စံတွေအများကြီးပေးရမယ်ပြီးရင်မိဘရဲ့ background ရှိရမယ်ဘာကြီးတော့ background နောက်ခံတိုင်းဝိုင်းဥမာဆိုလို့ရှိရင်တိုင်းဝိုင်းကောင်းတဲ့လူတွေကမိုဖာသားနိုင်တယ်ပတ်စံထိုးလို့ရှိရင်ရနိုင်တယ်အဲ့လိုမျိုးတွေပေါ့နော်အဲ့တော့ဟုတ်တယ်အဲ့တော့သမီးအနေနဲ့အဲ့ကလို့ဝါသနာပါလို့လှုပ်ချင်နေဆိုရင်အမေတို့အနေနဲ့ကတော့ထိုးရတယ်ဆိုရင်လက်ထိုးရတယ်မောင်းရပါလေအလိုမျိုးဆိုလို့ရှိရင်လည်းပင်းပါပဲလေဒါပေမဲ့သမီးကဘာတက်ကတူအရှိပိုင်းအရှိပိုင်းတက်ကတူဟောအရှိပိုင်းနိုင်ငံတကာဆက်ဆံရင်ဟောအေးနိုင်ငံတကာဟောအိုင်အာအဲ့တော့အမ်တမီးတွေ့တာကတော့ဖမို့ရဲ့
ောင်းတက်နေတာအသက်9နှစ်ရွယ်နေ22နှစ်ရွယ်ရောက်နေပြီအဲ့တောက်လျှောက်မှာအမေရိကပတ်မိုးပေးခဲ့တယ်အခုတခါကိုဝါသနာပါတဲ့အလုပ်ကိုလုပ်နေတယ်26နှစ်ဆိုတာ marketing ဆင်းတာလေပြောဟုတ်ပြောအဲ့တော့အလုံးလုံးမယ်ဆိုရင်အမေရိကပတ်စံထပ်ပေးရအောင်မပေါ့အဲ့တော့သမီးတို့ကအဲ့ဒါကြီးကဝန်တော့ဝန်ဖို့ဖြစ်စေတယ်ပြီးတော့သမီးဖြစ်ကျင်တာကနောက်ဆက်ဖြစ်ကျင်တာကြတော့သမီးအသက်ကြီးလာတဲ့အချိန်ကြလို့ရှိရင်သမီးတက်ထားတဲ့ပညာနဲ့ကလေးငယ်ငယ်လေးတွေကိုပြင်ကြတင်ကြားပေးစေချင်တယ်သမီးရဲ့အတွေ့အကြုံအဓိကမူချိုကလေးလေးတွေကအဓိကလို့ထင်ပါတယ်မဟုတ်ဆိုသမီးတို့ငယ်ငယ်တုန်းကလည်းအဲ့လိုမျိုးမူချိုကောင်းကောင်းတွေမနေခဲ့ရဘူးသမီးတို့ခေတ်ကအလောက်မကောင်းဘူးနော်အဲ့တော့မူချိုကောင်းတွေမနေခဲ့ရတာကြာသမီးတို့မြန်မာစာရေးမယ်ဆိုလို့ရှိရင်အောက်ကနေရေးရတယ်ဆိုတော့သမီးတို့မတိခဲ့ဘူးဒါပေမဲ့သမီးတို့အတန်းကြီးလာတဲ့ခါကျမှတိတယ်ဆီယမကောင်းနဲ့တွေ့လို့ပြင်ခဲ့ရတယ်အဲ့တော့သမီးဖြစ်ချင်တာသမီးကအသက်ကြီးလာတဲ့အချိန်ကြလို့ရှိရင်အဲ့လိုမျိုးမူချိုကလေးလေးတွေကိုသင်ပေးစေချင်တယ်ပေါ့နော်အဲ့တော့ဖုံဖုံစီကနေအကြံဉာဏ်လို့ချင်ပါတယ်လို့ကျေးဇူးပါနောက်တစ်ခုရှိသေးတယ်အဘမွေးပေးနောက်တစ်ခုကသမီးကအရန်ဝမ်းနေတတ်တာဟာကောင်းတာပေါ့အဲ့တော့အဲ့ရတခုခုစူလိုက်ပြီဆိုလို့ရှိရင်ငိုခြင်းနဲ့တင်းနော်တောင်းပါမယ်မိုက်ပေးမိုက်ပေးပေးမိုက်ပေးပြိုင်မလားငိုတာသူများဝမ်းနေတတ်တယ်ဆိုတာထက်ဘုံမဘူဝမ်းနေတတ်တယ်ဆောင်တွင်မြောက်လီတိုက်ပြန်ရင်လည်းငိုတာမိုးတွင်စနေရမိုးတွေတက်လာမိုးတွေတက်လာရင်လည်းစနေရကတက်လာရင်လည်းငိုတာနော်တမီးဘယ်နှစ်ရက်ငိုဘူးလဲဖုံဖုံက9ရက်ငိုဘူးတယ်လာခဲ့ပါဖုံဖုံကဒီကြိုက်တဲ့ subject လာခဲ့အကုန်လုံး expert ပဲExpert မဟုတ်ဘူး expert ပဲငိုတာတောင်မှဝမ်းနေလို့ငိုတာက3မျိုးရှိတယ်နော်ဘာလို့မှမသိဘဲနဲ့ကြိတ်ပြီးတော့ငိုတာတစ်မျိုးနော်ဟင်းဟင်းဆိုပြီးတော့ဝုန်းနိုင်ကျဲပြီးငိုတာတစ်မျိုးနောက်တစ်မျိုးကြတော့ခုနှစ်ရက်ငိုခဲ့တာကပြောလိုက်နားလိုက်ငိုလိုက်ပြောလိုက်နားလိုက်ငိုလိုက်ဟုတ်ပလားကဲထိုင်ဒီသမီးပြောတဲ့ပထမစကားမျိုးဟာလူတိုင်းဖြစ်ပါတယ်လူတိုင်းဖြစ်ပါတယ်ပြောရင်တော့ပြောစရာတွေအများကြီးမှာတစ်ခုလေးပဲ point down လုပ်ရင်ဖုံဖုံတို့ငယ်တုန်းကဖုံဖုံတို့ခစ်တော့ကပြောရမှာပေါ့လေကိုခစ်မဟုတ်တော့ဖုံဖုံတို့ငယ်တုန်းကကြောင်တက်တာတတ်ဝင်ွေရှာတာတတ်ဆန်းနဲ့73နှစ်ကလေးကကိုဝင်ွေကိုရှာတတ်ပြီကိုဝင်ွေကိုရှာတတ်ပြီဝင်ွေလည်းရတယ်အိမ်နေမှာကိုလုပ်ငန်းကိုရှိတာကိုဖုံဖုံတို့အိမ်ကဝကထယံဝါတို့တစ်တို့လုပ်ငန်းရှိတယ်အဲ့ဒါတွေကျွမ်းကျင်တယ်အဲ့တော့သင်ရတဲ့ပညာကတတ်တ်အင်ဂျင်နီယာသင်ပညာအင်ဂျင်နီယာတောင်းသွားတဲ့စနေနေ့ဝက်နဲ့တနင်္ဂနွေဆိုရင်ဖုံဖုံကဘာလုပ်လဲထရန်ရက်နေပြီအိမ်မှာဝါထရန်လုပ်နေပြီအဲ့တော့တကယ်လေဖုံဖုံတို့ကဘေရောညာရောညာရောဘေရောတန်တယ်လို့အချိန်ရသမျှကအလုပ်လုပ်နေတာအခုသားတို့သမီးတို့ခစ်ကြတော့ကြောင်းသားကတတ်တကြောင်းပြီးမှပဲအလုပ်လုပ်မယ်ဆိုရင်တွက်ကြည့်လေဖုံဖုံတို့ဆယ်နှစ်လောက်ကစအလုပ်လုပ်ခဲ့တဲ့သူဟာကျောင်းပြီလို့အသက်20ကျောင်းပြီတယ်ဆိုရင်လုံသက်က10နှစ်ရှိနေတာတို့သမီးတို့အသက်20မှာကျောင်းပြီတဲ့အချိန်လုံသက်ကတရက်တောင်မရှိသေးဘူးနောက်ပြီးတော့ကျောင်းရဲ့အတွေ့အကြုံနဲ့လုပ်ငန်းခွင်အတွေ့အကြုံနဲ့တအားကွာတယ်ဖုံဖုံတော်ဓမ္မတုဒ္ဒမောင်မေဒီကိုထမင်းစားတော့ဆိုင်နေဖွင့်ဖို့အစကအကြံဉာဏ်ပေးသေးတယ်အဲ့ဒီထမင်းဆိုင်ဖွင့်တဲ့အခါမှာတက္ကသိုလ်ကျောင်းသူကျောင်းသားတွေပတ်တိုင်းလာပြီးအလုပ်လုပ်ပါစေ
တနိုင်းနိုင်တနိုင်းလို့နှစ်နိုင်းနိုင်တနိုင်းလို့စံပြီးစိတ်ကူးပြောတော့ငါတော့တနိုင်းရုံ900ပြီနှစ်နိုင်းလို့လို့ရှင်1000သုံးနိုင်းလို့လို့ရှင်1500တူတူလေးတွေကိုထမင်းကျွေးတယ်ဘုံဘုံတော့ငေငေတုံးကလုတ်ခဲ့တဲ့ပုံစံလေးဒါမဲ့ခက်တော့လဲခက်သားပဲအဲ့ဒီစနစ်ငါအနောက်နိုင်ငံကပဲလာသလိုလိုအရှေ့နိုင်ငံကပဲလာသလိုလိုဘေဘက်ကလာသလိုလိုညာဘက်ကလာသလိုလိုတကယ်ကိုကိုကိုကြီးပွားတိုးတက်ခြင်းပြီးတော့ကိုမိသားစုကိုကြီးပွားတိုးတက်ခြင်းငယ်ကလေးကအလုပ်ခွင့်ဝင်ခဲ့ရမှာပဲအဲ့ဒီမဝင်ခဲ့တဲ့ပြဿနာတွေအဓိကကဒါပေမဲ့လုပ်ငန်းဝင်ဘယ်သူကဝင်ခိုင်းတာလို့ဆိုခမုန်းတို့အိမ်မှာဝကထောင်နေဆိုရင်အလုပ်သမားကြီးပဲမိသားစုရှိတယ်အများကြီးအလုပ်လုပ်တဲ့သူတွေအစိတ်လောက်ရှိတယ်ကိုယ့်ကိုဝင်ပြီးဝကနွားတယ်ကိုယ့်ကိုဝင်ပြီးထရန်နွားတယ်လေဘယ်သူမှမခိုင်းမအောင်အော်စာတင်နာကတတအလုတ်လုတ်တာကတတတွဲပြီးတော့လုံနိုင်တဲ့အခါကျတော့ခုခေတ်တရုတ်သမီးတို့ခေတ်ကျတော့စာမစာစာမစာဆိုတော့စာနဲ့တင်လုံမန်းနေတယ်ဖုန်းတစ်လုံးနဲ့ Facebook အဲ့ဒါတော့ဖြစ်လာတဲ့ပြဿနာတွေကိုအဲ့ဒီမူလပြဿနာအကြောင်းရင်းဖြစ်တဲ့ဖုန်းမဲ့ဖြုတ်လိုက်ရင်ပြီးသွားတာဟုတ်မလားဒါမဲ့ခက်တော့လဲခက်သားပဲဖုန်းမတို့ငယ်တုန်းကတော့ခုခေတ်လိုခုခေတ်လိုဘာရိုက်ညာရိုက်တွေရှိရင်စနေတန်းနဲ့ဝကရက်နေအမိလာဖမ်းရင်ဖမ်းပါအဖိလာဖမ်းရင်ဖမ်းပါစနေနေ့73နေ့နဲ့ပြန်ခကြွေးလုတ်ခဲ့တယ်လေအိမ်ခေါင်းပိုးတက်ပြီးလက်သမားလုတ်ခဲ့တယ်လေ14 5နေ့နဲ့အဲ့တော့အလုံးလုံးတာကိုပဲဖုံဖုံတို့ခက်ကဂုံရှိတယ်ခုခက်ကြတော့ကလေးအလုံးမလုတ်ရဘူးကလေးအလုံးမလုတ်ရဘူးဆိုတော့ပညာရေးအားပေးချင်လို့ကလေးမလုတ်နဲ့ဆိုတော့အလုံးလည်းမလုတ်ဘူးပညာရေးကြတော့လည်းဖုံးမယ်ပေါ့နော်ဟုတ်မလားကိုယ့်ကကိုယ်ပြင်မရမှာရှင်ဖုန်းမင်္ဂလာအေးအေးအေးပြောပြောဟွာတပည့်တော်ပြောချင်တာတပည့်တော်ကအတိတ်မှာအမှားလုပ်ခဲ့ပြီအဲ့ဒီအပြစ်ကြီးမငိုငိုရမယ်ငိုအောင်ပြောမှာဖုန်းမညတပည့်ပေးထားလိုက်ဟုတ်တပည့်တော်ကအတိတ်မှာအမှားလုပ်ခဲ့ပြီဗျအဲ့တော့လူတွေရဲ့ယုံကြည်မှုလည်းမရှိတော့ဘူးအိမ်ကမိပါရေဆိုလည်းမယုံတော့ဘူးအပြစ်လုပ်ခဲ့ဘူးတော့အဲ့ဒါတပီတော့အတိတ်ကိုမေ့ထားတယ်ဗျအနာဂတ်အတွက်ကိုအမြဲတမ်းလုပ်မယ်ဆိုပြီးတော့အတိတ်တွေစဉ်းစားပြီးတော့နေနေတယ်ဒါပေမဲ့အတိတ်မှာမှားခဲ့ပြီးတော့ဘယ်သူမှယုံကြည်မှုလည်းမရခဲ့ဘူးတမီတမီလူကြီးနဲ့အဖြေကတတ်တတ်ဟုတ်တမီနဲ့ကြတော့တမီတခွန်ပြောရင်ဖုံဖုံကိုတခွန်ပြန်ပြောခွင့်ပေးဟုတ်ကဲ့နော်အဲ့ဒီကြမှာအဲ့လိုပြန်ပြောရင်းနဲ့မှတမီသွားတဲ့စီအရောက်တမီဖတာစိတ်ရှင်းသွားမှာသမီးအပြစ်ကြီးတစ်ခုလုတ်ခဲ့တာမဟုတ်ဘူးသမီးဖြစ်သွားတာဖြစ်သွားတာဟုတ်ဟုတ်တယ်မလားကိုလုတ်ခဲ့တာကကွန်မန့်တွေဖြစ်သွားတာက happening တွေလုတ်ခဲ့တာမဟုတ်ဘူးသမီးသမီးစိတ်ထဲမှာကဒါကြီးကလုတ်ခဲ့မိတယ်ဆိုတာကြီးကိုဖျောက်လိုက်ပါဖြစ်သွားတာဘာလို့ဖြစ်ရတာတော့ဆိုတော့အသိဉာဏ်အာနေသေးတယ်ပတ်ဝန်းကျင်ထိမ့်သိမ့်မှုမရှိဘူးဟုတ်ပြီနော်သမီးဒီကိစ္စကိုသူများပြောဖို့မလိုဘူးဒါပေမဲ့ဖုံဖုံသိတယ်ဟုတ်ဟုတ်တာသမီးဖြစ်သွားချတာလေဟုတ်ကိုယ့်ကိုစဉ်းစားကြည့်အပြစ်ကြီးတစ်ခုလုတ်ခဲ့မိတယ်ဆိုတော့အရာတာကတအားဆိုးတယ်အပြစ်ကြီးလုတ်ခဲ့မိတာမဟုတ်အပြစ်ကြီးတစ်ခုလိုမျိုးဖြစ်သွားတယ်ဖြစ်ခဲ့တယ်ဖြစ်ခဲ့တယ်ရနေပြီးတော့နောက်ထပ်ဖုံဖုံစကလုံးထပ်ဖြည့်လိုက်တယ်ဖြစ်ခဲ့ရှာတယ်ဟုတ်နော်ဒီလိုတော့ဖြစ်သွားတယ်ကိုအသိဉာဏ်နေလို့ကိုစိတ်ကြောက်စသည်အားဖြင့်လေဟုတ်တယ်မလားအဲ့တော့အဲ့ဒီအတိတ်လေးကိုအရင်ဖြောက်ပြီးသမီးဆက်ပြောဟုတ်ဒီအတိတ်ကိုသိရလူတိုင်းကလည်းဟိုဘာမှဖြစ်လာမှာမဟုတ်ဘူးအဲ့လိုမျိုးပေါ့နော်နင်ဘာလုပ်လို့ဒါအတာပဲဆိုတဲ့ပုံစံမျိုးပြီးတော့ဒီအတိတ်ကြောင့်ပဲထပ်ထပ်ပြီးတော့လာလာပြောတယ်အဲတပီတော့ဘာမှအခုချိန်မှာတော့အကောင်းဆုံးနဲ့နေထိုင်မှုစူးစမ်းနေရလူပေါ့နော်ဒါပေမဲ့သူတို့ကဒီအတိတ်ကိုလာလာထောက်ပြတော့ဒီအကြောင်းမပြောင်းတွေးပြနေရသမီးတွေးတာလားသူတို့ပြောတာလားသူတို့ပြောလीသမီးကတွေးလीလို့ပေါ့အခုတွေးပုံချင်းကွာသွားပြီလေတမီးကကွန်မန့်တက်လုတ်ခဲ့တယ်လို့ပြောတာလေမဟုတ်ဘူးလေ happy ဖြစ်သွားတာလေသူဖြစ်လာတာသူ cause တွေကအကြောင်းဆုံးကတော့ all causes are complete ဖြစ်တော့ effect ဖြစ်သွားတာ happy ဖြစ်သွားတာတမီးကအဲ့ဒါကြီးကိုကိုကလုတ်ခဲ့တယ်ဆိုတာကြီးနဲ့ငါမားမိလေခြင်းလို့ဖြစ်နေတာတမီးမားတာမဟုတ်ဘူးအဲ့ဒီအရွယ်အဲ့ဒီအခြေအနေတုန်းကအဲ့လိုဖြစ်တာဒီအရွယ်ပဲဖြစ်မှာဒါပေမဲ့ဒါအဲ့ကိစ္စ
ဒီ2018မှာမှဖြစ်သွားတာဖြစ်နေရဗျာမနေ့ကဖြစ်ခဲ့အောင်တော့ခဏမဖြစ်ဘူးသမီးဖုံဖုံနဲ့မတွေ့ခင်ကဖြစ်ခဲ့အောင်တော့ဖုံဖုံနဲ့တွေ့ပြီးပြီဒီလိုအတိုင်းဝိုင်းဒီလိုညီကိုမောင်နှမနေတယ်တွေ့ပြီးမဖြစ်တော့ဘူးသမီးအဲ့ဒါကိုအခုတရားစခန်းကိုစရင်သွင်းတဲ့အချိန်ထိဝင်ရတဲ့အချိန်ထိကိုအရင်ကနေထွက်လာတော့မှတည်ရလူတွေကပေါ့နော်ဒါတရားစခန်းသွားတာမဟုတ်ဘူးဒါအယောင်ပြသွားတာဟုတ်တယ်အဲ့ဒါသူတို့ opinion လေအမေပဝင်းကျင်ကအမြဲတမ်းအဲ့လိုပဲပြောတယ်ဗျာဒါကိုလည်းမိဘတွေကလက်ခံနေတယ်ဘလို့မှလည်းရှင်းပြလို့မရဘူးဒါပေမဲ့မိဘလက်ခံတာကအရေးမကြီးဘူးတမီးကိုယ်တိုင်အဲ့ဒါကြီးကိုလက်ခံနေတာဆိုတာလက်မခံနေတော့ဟုတ်ဟုတ်လားဟုတ်ကဲ့ဆက်ပြောဒါပေမဲ့အဲ့အခုလုံနေရပြစ္ဆုတ်ပံတော့အကောင်းဆုံးပေါ့နော်တပီးတော့လှုပ်ခဲ့ဘူးသမျှတွေမှာဒါအကောင်းဆုံးပါပဲဗျာတပီးတော့ဖျားလည်းမရှိခိုးပါဘူးဘာလို့ဆိုဟိုတပီးတော့ဘာသာတခြားဘာသာရေလိုက်လိလာရဲ့ဗျအဲ့တော့တဖြည်းဖြည်းနဲ့လေဟိုမဟိုးရောင်ရောင်ဒီရောင်ရောင်လို့ဖြစ်နေရပြီးတော့အိမ်ကလည်း stress တွေတားပေးရေပေါ့နော်ဘယ်လိုမျိုးဘာမဆိုရင်အပျော်ပါးရတယ်မှာမတ်နေရပါဘောဆရာအာအခုမှဒါအကောင်းဆုံးလုပ်ဖူတာပါနောက်လဲအဲ့လိုမျိုးလှုပ်ချင်တယ်ဗျဒါပေမဲ့လေအနာကမှသူတို့ကဒီလိုပြောနေတာတပီးတော့စိတ်ထဲမှာစွဲနေတော့မှဖြစ်နေဘလို့ဖြောက်ရမလဲဆိုတာလည်းမသိဘူးပြီးတော့နောက်လှုပ်လာဖို့အတွက်ပစ္စုပန်နေကောင်းသွားမှဖြစ်မှာမျိုးဆိုတော့လေပြီးတော့နောက်ပစ္စုပန်နေဘောဘလို့ကောင်းအောင်လှုပ်ဝါမလဲပေါ့နော်ပြီးတော့ဝေးဝါနေရယ်နောက်အနာကမှဘာကြီးလှုပ်ရမယ်ဆိုတာမသိဘူးခင်ဗျဟိုတင်တန်းနေလက်တက်တယ်ကျောင်းလက်တက်တယ်အကုန်လုံးကုန်လုံးလုပ်နေပြီမယ်ဘာလှုပ်ရမယ်ဆိုတာမသိဘူးခင်ဗျအဲ့လိုတယောက်တည်းလို့ခံစားနေရတယ်ဘသူမှလည်းအကြံတောင်းလို့မရအောင်ဖုံဖုံတယောက်ပဲရှိဖုံဖုံကအကြံမပေးခင်တမီးကို reject ထုတ်မယ်ဟုတ်ပြီနော်ဒီအတိုင်းဝိုင်းဒီသားတွေတမီးတွေ ਨੇ future plan ကိုဘယ်လို create လုပ်မလဲဘယ်လို draw လုပ်မလဲကိုပြောနေတာနော် future picture ကိုဘယ်လို draw လုပ်မလဲပြောတာတကယ်တမ်းကြတော့တမီး ਨੇ ပတ်သက်ပြီးပြောရရင် future ဆိုတာတကယ်မရှိဘူးလေတမီးသမီးတယောက်ထဲမှာမရှိရလားဗျာသမီးတယောက်ထဲမှာမရှိတဲ့အတိတ်ကတတ်တတ်လူတိုင်းမှာမရှိဘူးသမီး yesterday ဆိုတာရှိတယ် today ဆိုတာရှိတယ် tomorrow ဆိုတာရှိတယ် okay သမီး tomorrow ဆိုတာဘသူကြုံဘူးလို့တော့ tomorrow ကြုံဘူးတဲ့လူရှင်ပြော future ဆိုတာဘသူကြုံဘူးလို့တော့ဟုတ်မလား there is a today it is a present aတကယ်ဖြစ်နေကြုံနေရတာက today ပါ tomorrow မရှိပါဘူး present ပဲရှိပါတယ် future မရှိပါဘူးဒါပေမဲ့ concept အနေနဲ့လက်ခံထားလို့ဒါ future ဆိုပြီးသုံးပြီးပြောနေရတာမရှိတဲ့ future ကြီးကိုသမီးကြောက်နေသလားမရှိတဲ့ future ကြီးကိုသမီးက create လုပ်ချင်နေသလားကျန်တဲ့သားတွေသမီးတွေနားပိတ်ထားနော်ဒီသမီးအတွက်ပဲ focus လုပ်ပြီးပြောပေးတာပါစကားလုံးပြောတဲ့အခါမှာဘုရားရှင်ကိုယ်တော်မြတ်ကြီးတော်မှာthe audience ဘောမူတည်ပြီးတော့ listener ဘောမူတည်ပြီးတော့စကားလုံးသုံးရတာလေတကယ်တမ်း future ရှိသလားမရှိရင်တို့ပြောတာတွေလကားမောကြံတဲ့သူတွေကျွတ်ကြတော့ future ကလကားတွတ်ပြောလို့မရဘူးလေတမီးအတွက်ကြတော့ future ကတကယ် reality မဟုတ်ဘူးတကယ် reality ကအခုတမီးနဲ့ဖုံဖုံနဲ့ face to face ပဲပြောကြဆိုလေဒါမှ discuss လုပ်တယ်ပဲပြောကြဆိုတမီးကဖုံဖုံရဲ့ suggestion advice ကို accept လုပ်ချင်တာပဲအဲ့ဒါပဲတကယ် real ရှိတယ်လေဟုတ်တယ်မလားအဲ့ဒါကိုမှသမီးက future ရှိပါတယ်လို့အဲ့ဒီအတိုင်းဝိုင်းအဲ့ဒီ concept တဲ့အဲ့ဒီ combination တူတဲ့ winner ဆိုရင်အဲ့ဒီ future ကိုဘယ်သူက create လုပ်မှာလဲ present ကပဲ create လုပ်လို့ရတယ်ဟုတ်မလားသမီးဟုတ်ရှင်းမလားဒါပေမဲ့အဲ့လိုမျိုးလေအနာဂတ်အတွက်သူများတွေကတည်တည်ကြကြသူတို့ဘာလုပ်မယ်ဘာဖြစ်မယ်ဆိုတာမျိုးအစီအစဉ်ဆွဲနေရမျိုးကိုကရောအစီအစဉ်တွေဆွဲဘူးကျင်တယ်သူများတွေလိုမျိုးလုပ်ဘူးကျင်တယ်ဒါပေမဲ့ဘာလုပ်ရမယ်ဆိုတာလည်းမသိဘူးဗျာအဲ့လိုဖြစ်နေရမျိုးကျေးဇူးပဲသမီးအဲ့ဒီပြောလိုက်တဲ့စကားကြောင့်ဖုံဖုံပြောချင်တာတွေအများကြီးပေါ်လာတယ်ခွင့်ခွင့်ခွင့်ပြုရအောင်နော်ဖုံဖုံဘဝမှာ future plan လို့တခါမှမရှိဘူးဘေးစမေးပွဲအောင်ခြင်းနဲ့ဘေးအင်ဂျင်နီယာဖြစ်ခြင်းနဲ့ future plan ဆိုတာဖုံဖုံမှာ no nothing ပဲမရှိဘူးသမီးနှစ်ပြန်ဘာလုပ်မလဲရှိဘူးအခုဒီကဘယ်ချိန်သိမ့်မလဲမရှိဘူးဖုံဖုံအမုန်းဆုံးဟာသမီးတိုင်းတည်းပဲတ
တိုင်းပဲအမုန်းဆုံးမဲ့ဖုံမုံကဖုံမုံမလုတ်ဖူးဆုံးအလုတ်ဟာဒိုင်ဟာရေးတာပဲရေးဘူးကို့ဘဝကိုအဲ့ဒီဘောင်နဲ့ဖုံမုံမသွင်းမဟုတ်ကျန်တဲ့သားတဲ့သမီးတွေခဏနေနော်ဒီသမီးနဲ့ပဲပြောနာနော်ရှင်းလားဖုံမုံပြောတာရှင်းလားလူတွေကတချို့ကဒိုင်တေဘယ်ဆွဲမှပဲဘဝကြီးတိုးတက်မယ်လို့ထင်နေတာအိမ်ရှိမှပဲတိုးတက်မယ်လို့ထင်နေတာဖုံမုံကအဲ့လိုဆိုရင်ဖုံမုံဒီဘဝမရောက်ဖုံမုံကရည်ရွယ်ချက်ထားခဲ့ပြီးတော့ future plan ဆွဲခဲ့ရင်ဒီအခြေအနေမျိုးမရောက်ဘူးဒီလိုသားရိပ်သမီးတွေနဲ့မတွေ့ရအောင်ကဲဒီလိုသားရိပ်သမီးတွေနဲ့တွေ့ပြီးတော့ဒီလိုတရားစခန်းကြီးလုပ်ခဲ့မယ်လို့ဖုံမုံ future plan ဘယ်တော့မှဆွဲခဲ့တော့လို့မေးကြည့်ဘယ်တော့မှမဆွဲခဲ့ဘူးဒီ present situation ကိုကိုဘလို့ကောင်းတဲ့ကောင်းအောင်လုပ်မလဲအမှန်တော့ present situation ကိုကောင်းအောင်လုပ်ရင်လုပ်ရင်ကနေပြီးတော့အခုဒါသမီးနဲ့ဒီလိုပြောပြနေတယ်သမီးလိုမျိုး future ပျောက်နေတဲ့သူတွေရှိလိမ့်မယ်အဲ့လိုဆိုရင်ဖုံဖုံးစီရောက်လာကြမှာပဲအဲ့ဒါဟာဖုံဖုံးကအဲ့ဒါကိုဆွဲတာမဟုတ်ဘူးဟာငါစီဟေးအနာကပျောက်နေတဲ့ကောင်းတွေကောင်းမတွေရှိတယ်ငါစီလာကြအောင်ခေဟိုငါဤဒါဒီလိုဤကြီးမန်းချက်ကြီးရေးမယ်လို့ဖုံဖုံရှိတကယ်ရောအဲ့လိုကြီးမန်းချက်ရေးရေးတဲ့အတိုင်းဘယ်လောက်ရာခိုင်နှုန်းဖြစ်လို့တော့ဖုံဖုံက future plan မရှိတဲ့အတွက်ကြောင့်ဖုံဖုံ life ဟာ satisfy ပဲကြီးနဲ့နေတယ်ဖြစ်မှဖြစ်ပါမလားမဖြစ်ဘူးလားဘာပါရှိဘူးတမိစိတ်ဘယ်လောက်ကောင်းနေတော့ gain သူများကမကောင်းဘူးလို့ဆိုပေမဲ့ဖုံမုံကတော့ကျေနပ်တဲ့သမီး future ဝေဝါတာမဟုတ်ဘူးမရှိတာမရှိတာကဘယ်လောက်အရာတာရှိတော့ future ကိုလည်းကြည့်ရအောင်မလဲ present နဲ့လောက်အောင်မလဲ future လည်းကြည့်ရအောင်မလဲ present နဲ့လောက်အောင်မလဲဘယ်လောက်ရှုပ်နေတော့ gain ဟုတ်နော် future မရှိဘူး present ကောင်းအောင်နေတယ်ဘယ်လောက်ကောင်းတော့ရှင်းမလားဟုတ်ကျေးဇူးတင်ပါတယ်ဟုတ်ပြီနော်အေးဟုတ်ပြီတော်ကျေးဇူးတင်ပါတယ်အေးဟုတ်ပြီမင်္ဂလာပါဘုန်းဗျာအေးမင်္ဂလာပါဒါအေးဟုတ်ပြီပြောတပည့်တော်အနေနဲ့ဟို knowledge sharing လေးလုပ်ချင်တာပဲပေါ့နော်အဲ့လိုမျိုးခုနက future plan နဲ့ပတ်သက်ပြီးတော့နည်းမေးချင်တာပဲပေါ့ဟိုရည်မှန်းချက်နဲ့ဒီပေါ့နော်ကျွန်တော်အနာဂတ်ရည်မှန်းချက်နဲ့ညှော်မှန်းတာနဲ့ရကွဲတယ်လို့တော့ရှိတယ်လို့တော့ထင်တယ်ဗျာအနာဂတ်ရည်မှန်းချက်နဲ့ရည်မှန်းချက်နဲ့ပေါ့နော်ဒီခုနကဟိုညီမပြောလို့ तू plan ချထားတာနဲ့အဲ့ဒါနည်းနည်းကွဲမယ်လို့တော့တပည့်တော်ထင်တယ်ဗျာဟင်ကဲပြောတန်ပြောဟို तूသူပြောထားတာကတော့အနာဂတ်မှာဘာဖြစ်ရလဲ။မတမ်းမှာတမ်းမှာဖုံဖုံကဒီလိုလေးနည်းနည်းငြိမ်သွားတာတမ်းမှာအရေးချင်းတစ်ခုရှိတာကိုဖုံဖုံကြည်နပ်သွားလို့။ဟုတ်ကဲ့။ဟိုတရရဲ့အရေးချင်းကဟိုအမလို့မခေါ်ဘဲနဲ့ညီမလို့ခေါ်လိုက်တာကဒါအရေးချင်းတစ်ခုပဲ။ကဲပြောဆက်ပြော။ဟုတ်ကဲ့ဟောပါတော့လူတိုင်းမှာတော့ဒီနေ့မနေ့ပိုင်းဘာဖြစ်ရမယ်ဆိုပြီးတော့ plan တွေရှိကြတယ်။ဒါပေမဲ့အဲ့ plan တွေကတကယ်ဖြစ်မလာလို့ရှိရင် motivate တွေကြာပြီးတော့သူတို့ပေါ့နော်ဒီဘယ်လိုပြောမလဲစိတ်သက်ကြောက်ရရဲဆိုတော့အနေထားရောက်သွားတတ်တယ်အဲ့ဒါကြောင့်မို့လို့ဒီရီမန်းချက်ပေါ့နော်ဒီမနေ့ကဘာဖြစ်ရမယ်ဆိုတော့ plan ကြီးကိုမချထားဘူးတော့တပည့်တော်ကပြောတင်တယ်ပေါ့နော်ဒါတပည့်တော်ကျင်သွန်းတာပါဒါပေမဲ့ရီရွယ်ချက်ကတော့ရှိတင်တယ်ပေါ့နော်ကိုနောက်တစ်ချိန်မှာဘယ်လိုအနေထားရောက်ရမယ်ပေါ့နော်ငါနောက်ငါနောက်ဒီလုပ်ငန်းနဲ့ပဲမှာဘယ်လိုအနေထားတိတစ်ခုအထိငါရောက်မယ်ဆိုတော့ရီရွယ်ချက်လေးရောရှိတင်တယ်ပြီးတော့အနာဂတ်ပေါ့တပည့်တော်တို့အများစုကဟိုအနာဂတ်ကတော့ဟိုပါလာမှာပဲအနာဂတ်ကတော့ဒါမတွေးလို့လည်းမရဘူးပေါ့နော်ဒါဖြစ်လာတဲ့ကိစ္စမို့လို့ဒါပေမဲ့အဲ့အနာဂတ်ကြီးကိုတွေးပြီးတော့ဒီအခုလက်ရှိမှာမဖြစ်နိုင်အောင်ဆိုတာဒါလည်းစိတ်တက်ကြနေတမျိုးပဲလို့တပည့်တော်ထင်တယ်ဘာလို့လဲဆိုတော့ဒါဟုတ်ပဲထပ်ခါထပ်ခါတွေးပြီးတော့ဒါငါမဖြစ်နိုင်ဘူးဒီလူတွေကငါ့ကိုမယုံကြည်ဘူးဆိုတာဒါကိုကိုကိုဟိုဘယ်လိုပြောရမလဲမယုံကြည်ရောမဲ့ကိုကဖီတို့ကိုနှိမ့်ချလိုက်တယ်ဆိုတော့သဘောရောက်တယ်ဒါလည်းစိတ်တက်ကြနေတမျိုးပေါ့နော်အဲဒါကြောင့်မို့ကျွန်တော်ကတော့တပည့်တော်ကတော့ဒီကောင်အဲ့လိုမျိုးပေါ့နော်အနာဂတ်ကိုတော့တွေးဒါမဲ့ကောင်းတဲ့ပလန်ပေါ့နော်ဒီအနာဟိုပါ sorry ပါဟိုဒီအတိတ်မှာဖြစ်လာတဲ့ကောင်းတဲ့ဟိုပေါ့ဖြစ်ကောင်းလာတဲ့ဟာကောင်းတဲ့ဘက်ကိုရောက်တဲ့ဟာကိုယူလာခဲ့ပြီးတော့မကောင်းတဲ့ဟာတွေကိုခြံထားခဲ့ရမယ်လို့တပည့်တော်မြင်တယ်ပေါ့နော်ဘာလို့လဲဆိုတော့အဲ့ဒါမှပဲအခုလက်ရှိမှာအကောင်းဆုံးလုံးမလာပါတော့အခုဒီနေ့အကောင်းဆုံးလုံးမယ်ဆိုရင်မနေ့ဖန်လာမယ့် future ကကို့အတွက်အကောင်းဆုံး perfect ဖြစ်နေမယ်လို့တပည့်တော်ထင်တယ်ဗျဟုတ်တယ်ကဲဒါတာထင်မြင်ယူဆချက်ကိုအပြည့်အဝထောက်ခံတယ် absolutely ပဲဟုတ်ပြီနော်အပြည့်အဝထောက်ခံပါတယ်အေးကျေးဇူးပဲဒါမင်္ဂလာပါဘုန်းဘုန်းအပြည့်အဝထောက်ခံပါတယ်ဒါပေမဲ့ကို့အတွေးနဲ့ကို့ပါမပြောရ
Go to in a good money. The get good to it had a do it in percentage below account here for nine noodle. Go to it a dying to get low nine the la. To get up here laja and the la. A doing out of Balotti Binyashim, she be doing a car, a jong, a jew, Bahania, a column, a piece of loading. Theory book, eh? Ideology book. Ideology apply him hopefully. Hundo, and I lead on any sense as he in that way. To get in Jado, the mother who began Kume Lu, Jimajet had a duha, Jimakuda de Duaramatauli. Hundo. อเนกสงฆ์เยกุฎะอเมอเนกสงฆ์เยกุฎะပြီးတော့ဟိုးလောက်ထိကူးနိုင်အောင်ထိလေ့ကျင့်ခန်းလုပ်နိုင်ရမယ်တခါတလေကြတော့ဒီပိဿုပံကအနာဂတ်ကိုဖန်ဆင်းတာလားအနာဂတ်ကကိုကပိဿုပံကိုဖန်ဆင်းတာလားဟိုဘက်ရောက်ချင်တယ်ဟိုဘက်ကန်းဆိုတာကြီးကဒီလူကိုယေကူးပေးတင်တယ်လေဒီလူကိုယေကူးလေ့ကျင့်တယ်လေဟုတ်တယ်မဟုတ်လားဒါ အဲ့ဒါတွေပါထည့်ပြီးတော့စဉ်းစားစီခြင်းနေဟုတ်ပြီနော်အေးဟုတ်ပြီမင်္ဂလာပါဟိုတပည့်တော်မှာဟိုအစီအာရအက်ဗန့်ဒီပလိုမာကိုတက်နေပါတယ်ဟိုပြီးတော့အဖေကကြတော့နိုင်ငံခြားအလုပ်ကိုလုပ်စီခြင်းနေတမီးကကြတော့ဒီမြန်မာနိုင်ငံမှာပဲလုပ်ခြင်းနေအဲ့တော့အဖေနဲ့ကအဲ့လိုမျိုးပြိပခရဖြစ်တယ်ပြီးတော့အစဉ်အလိုက်မပြေဘူး Apia, apia, double out. ငါစေ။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 
ယောဘာပြောပြောလဲမယုံဘူးယောတူတဲ့တူတဲ့ကောင်းတာလုပ်ပေးလဲအကောင်းမပြောဘူးယောတခြားလူနဲ့လဲလို့နိုင်နိုင်မျိုးပြောတယ်တမီးအားလိုမျိုးလုံးဝမကြိုက်ဘူးတမီးရလေကောင်းကောင်းနေတာတမီးရလေကောင်းကောင်းနေတာပဲအဖေဆိုတေချာဂယုစိုက်တယ်ဒါပေမဲ့လို့ဘလို့လှုပ်ပေးပေးဘလို့နေနေအကောင်းကိုမထင်မှန်ပါရဲ့ဝအေးမှန်အောင်ပြောတာဟုတ်ပြောအမေနဲ့အဖေနဲ့ကြောင့်အမတူအမေအားကြောင့်အမြဲတမ်းယုံတယ်အေးအေးတ िश ူးပြန်ပေးတော့ဆဘူတင်းလည်းလုပ်ပေးတယ်အဖေကဆဘူတင်းလုပ်ပေးပေမဲ့သမီးပြောသမီးအောင်မယုံဟုတ်ကဲ့အဲ့ဒါဆိုသမီး I have a question to ask you yeah supporting and believeSupporting လောက်တာကြိုက်တာယုံပေးတာကြိုက်တာတမိပါကြိုက်ဟမ် believe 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 ကိုကြိုက်တယ်ဒါမြင်အမေမကြိုက်ဘူးပေါ့အမေကနှမျိုးလုံးလုပ်ပေးရနှမျိုးလုံးလုပ်တယ်အဖေကအဖေက believe မလုပ်ဘူးတမိ supporting လောက်တာက money ဆိုပါတို့ yeah ခိုးယူလို့ရတယ်တော့ခိုးခိုင်းတာမဟုတ်ဘူး believe ကခိုးယူလို့မရဘူးဟုတ်လား trust ကခိုးယူလို့မရဘူးပတ်ဆက်ကိုရအောင်အများကြီးစုဆောင်ရတာထက်ဒီ trust ရအောင်ကပိုးစုဆောင်ရတယ်အမေကြာဒီပဲအဲ့လိုမျိုးလုပ်ခဲ့ပါတယ်ဒါမှအခုချိန်ဒီသမီးမရအောင်အဲဆဲန်ပြီးခဲ့တဲ့အဲဆဲန်အောင်ပြီးရနောက်ပိုင်းမှာဘုရားအဲ့လိုမျိုးတယောက်နဲ့တယောက်ဟိုအရန်စတော့လူတွေနဲ့အရန်နိုင်တယ်သမီးကမကြိုက်ဘူးအဲ့လိုမျိုးသမီးဖြစ်တယ်မို့သမီးပဲမခံတာအဲ့တော့အဖေကသူများနဲ့နိုင်ပြီနင်ကအသုံးမချဘူးငါသမီးမဟုတ်ဘူးအဲ့လိုမျိုးပြောလိုက်ဒါမဲ့အဲ့လိုမျိုးအဖေကဒီနေ့ပြောပြီးနောက်ရကြိုင်ပြီးဝသူပြောပြီးအောင်မေးလိုက်တယ်သမီးဟုတ်အဲ့ဒါတော့ဘယ်ကောင်းမလဲအဲ့ဒါတော့ဘယ်ကောင်းမလဲကိုပြောချင်ရင်ပြောပြီးတော့မေးပြစ်တယ်ဆိုရင်
အဖေကရက်ကော်ဒါမဟုတ်တော့လေဒီယိုပဲဖြစ်ရမယ် FM ဖြစ်ရမယ် FM ဟုတ်တယ်မလား तू ကလွှင့်နေတာလွှင့်နေတယ်ပြီးတော့ तू မမှန်ပြီးတော့ဘူးလေအေးလေပြောဟာဖေကအဲ့လိုမျိုးတရားနဲ့တရားလည်းနိုင်ပြီးတော့ပြောတယ်အဲ့လိုမျိုးပြောလွန်ရကြည့်လို့သမီးစိတ်တို့ပြောလို့အဖေကအော်လိုက်တယ်ဟာโอ้ my บุฎะเอ้าเซียนพี่รอว่าอเปอะลุโนคณะๆตะเมียวมะนายแน่หรอเนาะตะบี้ไม่จ่ายบุอะลุไม่ပြောเลยပြောอ่ะพี่อ่ะอะลุပြောไล่พี่แล้วนาวเบยอ่ะปูแน่มาแล้วมะนายเนาะทําไมไม่ยอมเนเน่ก็เล่มมาตัวดิบ่แกเฮ็ดดิเจซูเบยพงพงมาเลยพงพงมาเลยอภัยสิบาเดอมีสิบาเดพงพงอภัยอาจารย์เปาะปะนะติชูนี่ดิส่งนะโอ้ติชูส่งมาซะมายีเดပြောမယ်เนาะအဖေအကြောင်းเนาะအဲ့လိုဖုံမုံအဖေကဖုံမုံကိုตาလို့တခါမှမခေါ်ဘူးဟဲ့ကောင်ဒါမို့နာမည်ตาလို့တခါမှမခေါ်ဘူးတခါခေါ်ဘူးတယ်အဲ့ဒီချိန်လေးတော့မမှန်ရာရှိတယ်ဖုံမုံဆယ်တန်းဖြည့်တဲ့အချိန်1985ခုနှစ်ဆယ်တန်းမတိုင်ခင်တပတ်လို့ဖုံမုံမှာသွေးပေါင်ကြတဲ့ယောဂါရှိတယ်60 80ပဲရှိတယ်ပြီးတဲ့ဖုံမုံဘိုက်ကလည်းစားတတ်တယ်စံကတူတူကြက်တာကိုအမေကអော်ချက်ခိုင်းတော့អော်ချက်တော့ပြဿနာဘိုက်ဆောင်အဲ့တော့မိဖို့တဲ့ဝင်သွားတယ်စံကြည့်တဲ့အခန်းကတတ်တတ်ပြရထမင်းစားကထမင်းစားကဖြတ်ပြီးတော့မိဖို့တဲ့ဝင်သွားမိဖို့တဲ့ဝင်သွားတော့ညပဲချိန်လို့ဆို10နာရီပေါ့10နာရီဖွင့်ကြည့်လိုက်တယ်အောက်မှာထမင်းရှိတယ်တဆင်ချင်းတဆင်ပေါ့ဟင်းရှိတယ်ကစားမေးဟေးဆိုတော့အသွေးပုံကြတဲ့သူကအထိုင်ထသတိထားအဲ့ဒီမှာဘုံဘုံထိုင်ရန်ကနေပြီးတော့ထားဟိုဖုံမုံမဖေးအကြောင်းအပြစ်ပြောတာမျိုးငရဲကြီးမှမျိုးတော့ကြောက်တယ်အဲ့လိုမျိုးတော့မပြောဘူးချင်းဒါပေမဲ့တားလို့တခါမှမခေါ်ဘူးဖုံမုံအဖေကဖုံမုံတို့ပဲလှဲ့လိုက်ရင်မျက်နာကအင်္ဂုလိမာလာပုံပေါက်ဟိုဘာလဲအလဝကပုံပေါက်သွားတယ်အိမ်ကနေထွက်လိုက်တာနဲ့အိုးအနာတပိန်ပုံပေါက်သွားကိုပဲလှဲ့ရင်မျက်နာကြီးကပုတ်သူပေါ့လေခံစားရတာပေါ့လေအဲ့ဘုံမှာထိုင်ရထားပြီးတော့ထမင်းပကံယူတာကိုပကံကအပေါ်မှာထောင်ထားတာပကံစင်ခေါ်တာပေါ့လေကြောင်ရင်ကတတ်တတ်ပကံစင်ကတတ်တတ်ကြောင်ရင်ထဲမှာဖွင့်ကြည့်လိုက်တော့ဟင်းနေရာရှိတယ်အဲ့ဒါနဲ့ထိုင်ရကထားအယူမှာမူးပြီးတောက်လို့မဟုတ်ဘူးနော်သွေးပေါင်ကတအားကျနေတော့မူးသွားမူးသွားတော့ဟာပကံလည်းကင်ထားတယ်ပကံစင်လည်းကင်ထားတယ်လဲကြပြီလဲကြတဲ့အခါမှာငါလွတ်လိုက်ရင်တော့ခြေပြက်လက်ပြကြမယ်။ဒါကြီးကိုလွတ်လိုက်လို့ရှင်ခြေပြက်လက်ပြကြမယ်။ဒါကိုကင်ပြီးမှလဲကြရင်တော့ slow motion ကြမယ်ပေါ့လေ။ဆက်ချောင်းနဲ့ဆက်ချောင်းနဲ့အဲ့တုန်းကအဲ့ဒါနဲ့လွတ်ရကောင်းမလား။ကင်ထားရကောင်းမလား။ကင်ထားပြရင်လည်းပကံစင်ကြီးကိုပေါ်ပြီမယ်ပေါ့။ slow motion ကောင်းလားဘုံငနေကြတာ။အဲ့လိုစဉ်းစားနေတော့ဘာဖြစ်သွားမှန်းမသိလိုက်တော့။လုံးဝပုံမေ့လဲသွားအဲ့ဒီအချိန်မှမှအတန်တန်ကြာတာဆိုတဲ့အတန်ဖုံမအဲ့လိုမေ့လဲသွားပြီးတော့စသတိရတာဟာအဲ့ဒီအတန်ကြာအဖေရဲ့တာဆိုတဲ့အတန်ကြာအဲ့ဒါနဲ့အသက်ကလေးရှူပြီးမျက်လုံးလေးလည်းဖွင့်ကြည့်လိုက်ရောအဖေမျက်နှာကအလောကဖြစ်သွားဗျာနောက်ကြမှာအမေကိုတိုးတိုးလေးလက်တို့ပြီးမေးကြည့်တော့ဒါတဲ့မင်းမင်း
မင်းမေးနေတော့မင်းဖေတအားစိတ်ပူပြီးတော့တားလို့တော့ခေါက်လိုက်သေးတယ်တဲ့အာဟုတ်တော့တယ်ဒါဘိုးတော်အတန်ပဲအဲ့ဒီတစ်ချိန်တော့ခေါက်ခဲ့ဘူးတဲ့သားဖုံမနှုတ်အဖေရှိဖုံမနှုတ်ဖြတ်မလျှောက်ရဲဘူးလေးစားတာကတတချစ်တာကတတကြောက်တာကတတပဲအဖေမျက်နှာအဲ့လိုမျိုးအဖေအပြစ်ပြောမယ်ငရဲကြီးချင်းကြီးပါစေလို့တော့ဒီလိုမမိုက်ဘူးငရဲမပေါ့တပေါ့လေးပြောမယ်အဖေကရက်တော့တယ်အဖေအကိုလည်းတောက်တယ်အဖေအကိုကအနီတောက်တာဝီစကီတို့ဘာတို့ပေါ့လေအ ਨੇ ဆုံးသူရန်တို့ဘာတို့တောက်တာဖမုံအဖေကြတော့အဖြူပဲတောက်တယ်ပျူရီဖိုင်းပေါ့သူများအဖေတွေအရက်တော့တဲ့အဖေတွေရှိပါလိမ့်မယ်ဖုံမုံအဖေကိုမိမင်မထင်ပါဘူးအရက်တော့တယ်ဆိုတာရဲ့တဘာဝကထမင်းမစားခင်နဲ့စားပြီးဘယ်ဟာတော့ရလဲဩအဲ့လိုလားဖုံမုံအဖေကမစားခင်နဲ့တောက်တယ်စားပြီးလည်းတောက်တယ်နောက်ဆုံးဘာအမိမှမရှိထမင်းချမ်းနဲ့အရက်နဲ့ဖြော်ပြီးတောက်တယ်အဖေဘာလို့တောက်ရတာတော့လို့မကြိုက်ဘူးပေါ့အဖေရက်တောက်တာဒါပေမဲ့အဖိုးကြီးလမ်းကြည့်တယ်လေဖုံမုံအဖေအရက်ပြတ်ပါတယ်ဘယ်ဆေးုံမှာမတက်ဖြတ်တာမဟုတ်ဘယ်ဖျားစီမှာဖြတ်တာမဟုတ်ဘယ်ဖုံကြီးစီမှာအမတ်ဗန်နေခံတာမဟုတ်အရက်ဖြတ်လိုက်သူအရက်ဖြတ်တုန်းကအနားမှာရှိတဲ့သူတွေတနေမှာတော့ပြီးတော့အလုတ်လုတ်ရင်းနဲ့အဲ့ဒီမှာအရက်ဖြတ်လိုက်တာအလုတ်လုတ်ဖို့ကင်ဘက်တွေကဖုံမုံတို့အဖေကဖုံမုံထက်အရက်မြင့်တယ်ဖုံမုံထက်ဝါတယ်တောင်းတယ်အဲ့ဒါအယိုးပေါ်အရေးတင်အရက်ဖြတ်ချပြစ်တာသူတို့အရက်သမားပြောပြောရင်ဒုံဖြတ်တယ်ခေါ်တာပေါ့အစိမ့်လိုက်ဖြတ်တယ်သီလအောင်ထီယောဂခံစားရတဲ့အရက်ဖြတ်တာပြေဦးရိယပြန်ပြောတာအတော်ရိယပြန်ပြောတာပေါ့လေဟာအသက်တော်အဒီမခံမနဲ့အရက်ကလေးနည်းနည်းတောက်ပါတပက်တော်မဟုတ်ပေါ့တချိုးပေါ့တချိုးတော့ပြန်တောက်တာသိချင်းသေးပါသေးတယ်ငါအရက်ဖြတ်မယ်မတောက်တော့ဘူးတဲ့ဖမအမေကိုချစ်တယ်အဖေကိုမချစ်ဘူးဘာလို့အဖေကကိုမချစ်ဘူးဘယ်လိုထီတော့ဆိုဖမတို့နိုးနေတယ်ကြံနေညီတွေအိတ်နေတယ်ဖမနိုးနေတဲ့ချက်အဖေနဲ့အမေနဲ့စကားများတယ်သူတို့အခန်းထဲမှာစကားများတဲ့အတန်ကြားတယ်။ဘာစကားများတာလဲဆိုတော့မင်းကမင်းသားတွေအလိုလိုက်တယ်။ကျမကဘာလိုလိုက်တော့။နင်းကဘာလိုဖက်ဖက်နန်းတာတော့။ကိုသားချစ်လို့ကိုနန်းတာ။ကိုသမီးချစ်လို့ကိုနန်းတာ။ဘာဖြစ်တော့။အဲ့ဒါပေါ့နင်းတို့ကအလိုလိုက်တာ။ချစ်ရင်အဲ့နေတော့နန်းပေါ့။အဖေကလိုပြောတာ။ဖုံဖုံလေးနိုးကိုလည်းနိုးနေသူတို့ကလည်းအဲ့လိုရံဖြစ်နေတော့ဘာရမလဲတကားဆွဲဖွင့်ပြီးတော့လေ။တောင်းဝင်ပြအဖေကနန်းညင်းနန်းနိုးနေတော့နန်းမှာပေါ့။အိပ်ပြောတော့နန်းရင်ဘာဖီးရှိမှလဲဟုတ်တယ်မလားအဲ့ဒါအဖေနဲ့အမေနဲ့ရံဖြစ်နေတာကိုတကားဆွဲဖွင့်ပြီးတော့သွားပြောတာစိတ်ကူးနေတကယ်ပြောရဲမလားဖြတ်တော်မလျှောက်ရဲတဲ့ဟောသူတို့ပါတနာအချင်းချင်းအောင်ရံဖြစ်နေကွဘာသွားပြောလို့ရမကပြောသမ်းမအောင်ခိုင်းဖမုတ်ဖီးအဲ့လိုအဲ့လိုအမေကချစ်ပြတာအမေကနမ်းပြတာသူပြောပြောတဲ့အတိုင်းပြောရင်တော့အမေကအလိုလိုက်တာတောင်300နှစ်ပုံမှအကြာနေတာပဲပုံမှအီးတက်လိုက်တာကဲနင်တို့ပဲဖြက်စည်းနေတာကလေးတွေပြက်မှာပေါ့ချစ်ရင်အိတ်တုံးနမ်းနေအဲ့လိုဖေမျိုးအဲ့ဒီကလေးကဖုံမအဖေကငါမချစ်ဘူးလို့ဒါလိုပဲတွက်တာချစ်လဲချစ်ပါဘူးလေနောင်ကြမှတည်တယ်တော်တည်းအဖေမဆုံးခင်တည်လို့ဘာလို့အရက်ဖြတ်တာတုံးဆိုတော့ဖုံဖုံကြီးတိုင်းဖြေဖို့ final exam နီးတဲ့အချိန်ကြတော့အဖေကအရက်ဖြတ်လိုက်တယ်တဲ့ဘာလို့တော့ငါသား engineer ဖြစ်တော့မယ် engineer အလုပ်တွေလုပ်တော့မယ်သူ့အတိုင်းဝိုင်းသူ့ပြိသက်ထဲမှာအရက်သမားရဲ့သားလို့အဖြစ်မခံနိုင်ဘူးတဲ့
အရက်သမားရဲ့သားလို့အဖြစ်မခံနိုင်ဘူးတဲ့အဖေထုတ်ပြောမတော်ဘူးသူ့တဲ့ကိုအသိခံပြီးတော့ကိုအရက်ဖြတ်တယ်သူ့သားရဲ့ဂုံတိတ်ခါအရက်သမားရဲ့သားလို့ပြောခံရမှာစိုးလို့တဲ့အဖေချစ်တာနဲ့အမေချစ်တာနဲ့မတူပါဘူးဖုံဖုံအဖေဟာအသက်အသိခံပြီးတော့အရက်ဖြတ်ပါတယ်သူ့သားကိုချစ်လို့လို့ဆိုတာထုတ်ပြောမတော်ဘူးသားတို့သမီးတို့မှလည်းအဖေရှိတယ်အမေရှိတယ်အဖေကိုအမေလို့မချစ်လို့ဆိုပြီးတော့များအမေကိုအဖေလို့မချစ်လို့ဆိုပြီးတော့များစိတ်ဆန္ဒတွေဖြစ်ခဲ့ကြရဲ့ဖုံဖုံအဖေကကိုသားရဲ့ဂုံတိတ်ခါဒါအင်ဂျင်နီယာမဖြစ်သေးဘူးကိုသားရဲ့ဂုံတိတ်ခါကိုထိခိုက်မှဆိုးလို့တဲ့ဘသူမှမပြောဘူးမိမတော်မပြောဘဲနဲ့အသက်အသေးခံပြီးအရက်ဖြတ်ပါတယ်အလုံးကျေးဇူးတင်ပါတယ်အချိန်များသွားပြီးနားကြအောင်ဆိုဟုတ်ပြီနော်နားကြအောင်ဆိုဟိုကလူဖို့ဖို့နာနာကြီးဆိုတော့တအားဟိုကဖြစ်သွားပြီခါမှဟိုဝဲဥဆုပ်ထားတာယူကြာကြာမထိုင်နိုင်ဘူးလေမင်းညားလည်းတစ်ချက်ထိပါတယ်ဝဲဥဆုပ်ပြီးတော့ဖြူးစုလုပ်ပြီးတော့လေထောက်ထားတာဆိုတော့ဟုတ်တယ်နော်တမီးတို့သားတို့လည်းကြားတော့ဒါလို့ပြောရတာလေအကျိုးရှိလားရှိပါရဲ့ပြန်ဆုံညင်သေးလားမဆုံပါဘူးဆုံညင်သေးရင်တော့လမ်းလေးပါလေးရှောက်ကြအောင်နော်ပြန်ဆုံမယ်ခု3နာရီခွဲဆိုဘယ်ချိန်ပြန်ဆုံမလဲကဲချေပဲရောက်နေတယ်ချေပါတာဆုံးဖြာဟိုအလေးလေးတရသမီးတို့ဟိုလိုချိန်လိုက်ဖုံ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 ဝင်ပြောခွင့်ရှိလို့ရှင်ပြောလိုက်မယ်လေနော်ဖုံမထိုင်တယ်ပဲကိုတော့မကြိုက်ဘူးဒါမလို့မနေ့ကရေတကွန်သွားကြတော့ရေတွေကြအောင်လားဟမ်နော်အဲ့တော့မနေ့ကနည်းနည်းလေးနောက်ကျသွားတယ်အပြင်သွားတာလမ်းလျှောက်တဲ့အချိန်လေးဆန်းဆက်မတွေ့လိုက်ရဘူးလေဟုတ်တယ်နော်အဲ့ဒီအချိန်လေးကိုစောလွတ်ပြီးတော့ပေးပြန်ပေးသွားမယ်လေဟိုပေးလွတ်မယ်လို့ပြောမလို့ပေးလွတ်တာနွားတွေလေအဲ့ဒီအချိန်လေးကိုကြည့်ပြီးပေးသွားမှဆိုတော့ဖုံဖုံထင်တယ်9နာရီမခွဲခင်ပေးသွားမှရမယ်လေဟုတ်တယ်မလားနိုင်ဝက်တော့လမ်းလျှောက်လို့ရတာပေါ့9နာရီ15လောက်ဖြစ်ဖြစ်ပေါ့နော်9နာရီ15လောက်ပေးပြောမယ်ဆိုတော့4နာရီ15ဆိုရင်သာဓုသမီးတို့နဲ့10နာရီပြန်တွေ့လို့ရတယ်ဟုတ်တယ်မလား4နာရီဆိုရင်10နာရီ15ပြန်တွေ့လို့ရတယ်အဲ့ဒါကွက်ကိုချိန်ညပေါ့ဤတော်ပြူရာပဏာမနေဒါနတိလာဘာဝနာဟုမြတ်ကောင်းမှုကိုမိပါဆေယညာတကနေယမယာဇာအင်းသာတက္ကစာစွာဟုတ်တော့ပုံပုံစေတိဖြည်းဖြည်းတံမြတ်တတဝါအနန္တတို့အားရာကြပါစေအမြဝေဤထောကုတလမြတ်ပေါညာကိုအမြာရာ၍ချမ်းသာကြသည်ဖြစ်ကြပါစေကုန်တော်အမြာယူတော်မူကြပါကုန်တော်သာဓုအမြယူတော်မူကြပါကုန်တော်သာဓုအမြယူတော်မူကြပါကုန်တော်သာဓုသာဓု